Yeah, okay, let's start. Okay, so I share my screen first. Can see my screen? Yes, we can Yep, see. can see. Okay. Okay, အားလုံးပဲမင်္ဂလာပါရှင်အခုလိုအချိန်ခါမှာအချိန်ပေးပြီးတော့အမားတို့ရဲ့ဒီ education event လေးကိုတက်ရောက်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီ season လေးမစခင်မှာဒီနေ့ပြုလုပ်မဲ့ season လေးအကြောင်းကိုပြောကြားပေးမှာဖြစ်ပါတယ် intro အနေနဲ့ကတော့အမားဒီ17 global education ကိုစတင်တည်ထောင်ခြင်းရဲ့ရည်ရွယ်ချက်ရဲ့ဒီ17 global education ဖြစ်ပေါ်လာပုံအသေးစိတ်ကလေးအသေးစိတ်ဟိုမပြောကြဘဲနဲ့အချင်းချုပ်ကလေးကိုပြောကြားပေးမှာပါဒါပြီးတော့လို့ရှိရင်တော့ဘာကြောင့်စင်ကာပူမှာပညာသင်ကြားဖို့ကျောင်းသားကျောင်းသူတွေကရွေးချယ်ရလဲဆိုတဲ့အကြောင်းရင်းကိုပြောကြားပေးမှာဖြစ်ပါတယ်ဒီ season လေးအားလုံးပြီးသွားလို့ရှိရင်တော့ဒီ SIM အမတို့ရဲ့ဒီ partner university ဖြစ်တဲ့ SIM SIM ကိုအမတို့ကဖိတ်ကြားထားပါတယ် SIM ကနေပြီးတော့ program တွေကိုဆက်လက်ပြီးတော့ပြောကြားပေးမှာဖြစ်ပါတယ်အားလုံးပြီးသွားရင်တော့ question and answer အစီအစဉ်လေးကိုထည့်သွင်းပေးထားတဲ့အတွက်ကြောင့်ကျောင်းသားကျောင်းသူတွေသိချင်တာလေးတွေရှိရင်တခါတည်းမေးလို့ရပါတယ်အမဒီ17 global education ကို2019ခုနှစ်မှာစတင်ခဲ့ပြီးတော့ဒီ17 global education မဖြစ်ပေါ်ခင်မှာပေါ့နော်17 educational consultancy အမည်နဲ့ဒီ online ကနေပြီးတော့ consultation ကိုလုပ်ပေးတာဖြစ်တယ်ပြီးလို့ရှိရင်အမတို့ကဒီ2020မှာဆိုရင်အမကဒီ17 global education နာမည်နဲ့စင်ကာပူနိုင်ငံမှာရှိတဲ့ဒီ private institute တွေရဲ့တရားဝင်ကိုယ်စားလှယ်အဖြစ်နဲ့အမကဒီနိုင်ငံတကာမှာကျောင်းတက်ချင်တဲ့ကျောင်းသားကျောင်းသူတွေကို consultation လုပ်ပေးခြင်းဖြစ်ပါတယ်ဒီအမားကဒီစင်ကာပူမှာ15နှစ်တာနေခဲ့တဲ့အတွေ့အကြုံတွေနဲ့အတူကျောင်းတက်နေစဉ်တစ်လျှောက်လုံးမှာကျောင်းသားကျောင်းသူတွေဖြစ်ပေါ်လာတဲ့အခက်အခဲတွေအားလုံးကိုကူညီဖြေရှင်းပေးခြင်းနဲ့ဒီရည်ရွယ်ချက်ကြောင့်မို့လို့အမားကဒီ17 global education ကိုတည်ထောင်ခဲ့ခြင်းဖြစ်ပါတယ်ကဲအခုတော့စင်ကာပူနိုင်ငံရဲ့အကြောင်းကိုပြောပြမှာဖြစ်တယ်စင်ကာပူနိုင်ငံအကြောင်းကိုအားလုံးလည်းတော်တော်များများလည်းသိကြမယ်လို့ထင်ပါတယ်မသိသေးတဲ့လူတွေအတွက်ပေါ့နော်စင်ကာပူနိုင်ငံဆိုလို့ရှိရင်အရှေ့တောင်အာရှမှာဆိုလို့ရှိရင်ပေါ့နော် education နဲ့ business မှာဆိုလို့ရှိရင်ထိပ်တန်းထဲမှာပါဝင်တဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်ဘာသာစကားအနေနဲ့ကြတော့သူက၄မျိုးပြောတယ်ပေါ့နော် English ကမလေးရယ် Chinese က Tamil ရယ်ပေါ့နော်အဓိကကတော့သူတို့ကဒီ English language ကိုသူတို့ကအဓိကထားပြီးတော့ပြောတယ်ပေါ့နော်ပြီးရင်စင်ကာပူနိုင်ငံမှာဆိုလို့ရှိရင် transportation အနေနဲ့ဆိုလို့ရှိရင်အရန်ကိုအဆင်ပြေတယ်တနေရာနဲ့တနေရာကိုသွားမယ်ဆိုလို့ရှိရင် MRT တွေ LRT တွေနဲ့သွားလို့ရတယ်ပေါ့နော်ဆိုတော့တွားရေးလာရေးအတွက်ကပူစရာမလိုဘူးနောက်ပြီးနိုင်ငံအနေနဲ့ကြည့်မယ်ဆိုရင်လည်းအရန်ကြီးမကျဲတဲ့အတွက်ကြောင့်အစိုးရကလည်းကောင်းကောင်း control လုပ်ပေးနိုင်တယ်အဲ့အတွက်ကြောင့်မို့ညရေးညတာမိန်းကလေးတွေသွားမယ်ဆိုလို့ရှိရင်လည်း safe ဖြစ်တယ်အန္တရာယ်မရှိဘူးပေါ့နော်နောက်တစ်ခုကကြတော့ multinational နိုင်ငံဖြစ်တဲ့အတွက်ကြောင့် culture shock တွေဘာတွေမရှိဘူးရန်ကုန်နဲ့စင်ကာပူဆိုလို့ရှိရင်လည်း3နာရီ flight hour ပဲဖြစ်တဲ့အတွက်ကြောင့်ဒီကိုအိမ်ကိုလွမ်းမယ်ဆိုလို့ရှိရင်လည်းကိုကအချိန်မီကိုဗစ်မဖြစ်ခင်ရပါတော့အချိန်မီပြန်လို့ရတယ်စင်ကာပူနိုင်ငံရဲ့ education ဆိုလို့ရှိရင် globally recognized ဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီပေါ့နော်globally recognized ဖြစ်တဲ့အပြင်ကိုသူက UK နဲ့ Australia program တွေကိုဒီစင်ကာပူမှာရှိတဲ့ကျောင်းတွေမှာပဲတက်ရောက်နိုင်တဲ့အတွက်ကြောင့် course အနေနဲ့ဆိုလို့ရှိရင်လည်းတက်တာတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်စင်ကာပူမှာတက်မယ်ဆိုရင်ဒီ Australia တို့ UK တို့မှာ winter တို့ summer တို့ holiday long holiday ပိတ်တဲ့အခါမှာစင်ကာပူမှာအဲ့လိုမျိုးမပိတ်တဲ့အတွက်ကြောင့်အချိန်တူတူအတွင်းမှာလည်းသူကအကြောင်းကိုပြီးတယ်ပေါ့နော်နောက်တစ်ခုဒီ private institute တွေကအကုန်လုံးဆိုလို့ရှိရင် CPE ပေါ့နော် the Committee for Private Education ရဲ့အောက်မှာပဲရှိတဲ့အတွက်ကြောင့်သူကတူညီတဲ့ဥပဒေတွေအတိုင်းကိုသူကဒီအားလုံးကိုစီမင်းစည်းကမ်းတွေနဲ့သူကထိန်းချုပ်ထားခြင်းဖြစ်တယ်ပေါ့နော်နောက်တစ်ခုနောက်ဆုံးအနေနဲ့စင်ကာပူနိုင်ငံအခုဆိုလို့ရှိရင် phase 2ကိုပြီးသွားပြီးတော့ phase 3ကိုမကြခင်မှာဖွင့်တော့မှာဖြစ်တယ်ပေါ့နော်ဒီလိုကြည့်ချင်းအပြင်ကိုဗစ်ကိုလည်းသူတို့ကကောင်းကောင်းထိန်းချုပ်နိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်ပေါ့နော်ဒီအခုဆိုရင်အမားတို့ကတနေရာနဲ့တနေရာကိုသွားမယ်ဆိုလို့ရှိရင်ဒီ trace application တွေကိုသုံးပြီးသွားတဲ့အတွက်ကြောင့် building တစ်ခုနဲ့တစ်ခုသွားမယ်ပဲဖြစ်ဖြစ်ဘယ်ကိုပဲသွားတယ်ပဲဖြစ်ဖြစ်တော့အဝင်အထွက်တွေကိုမှတ်ထားတဲ့အတွက်ကြောင့်တကယ်လို့တစ်ခုခုဖြစ်ခဲ့တယ်ဆိုရင်တို့ကအလွယ်တကူ
trace လုပ်နိုင်အောင်သူတို့ကလည်းစီစဉ်ပေးထားတာဖြစ်တယ်ပေါ့နော်ဒါကတော့စင်ကာပူနိုင်ငံရဲ့အကြောင်းအကျဉ်းချုပ်ဖြစ်တယ်တခြားသိချင်တာတွေရှိရင်လည်းအမရဲ့ page မှာလာပြီးတော့ personally မေးလို့ရပါတယ်အခုတော့အမတို့ဖိတ်ကြားထားတဲ့university SIM University ကတာဝန်ရှိသူတွေကဆက်လက်ပြီးတော့ program တွေအကြောင်းကိုပြောကြားပေးမှာဖြစ်ပါတယ်Mr. Edgar Thet may I request to introduce Hi everyone, good afternoon. My name is Edgar, so I'm from Singapore. I'm based in Singapore and I have with my team Thet as well as Chipia. So I will get them to introduce themselves. Hello, my name is Thet. Mara, Singapore Institute of Management assignment country representative pa Jangoma this time are. Chipia, please. Yeah, you're muted. Mute. အားလုံးပဲမင်္ဂလာပါရှင်ဒီမှာနာမည်ကတော့မကြည်ပြလင်းပါဒီမှာက SIM ရဲ့ Program Executive ပါရန်ကုန်မှာရှိပါတယ်ရှင် Thank you for joining us today together with 17 Global Education to understand a little bit more about studying in Singapore. I know that the COVID situation in Myanmar is a bit alarming at this point in time. So I think going forward, Singapore might be a very interesting option for most of you. But if you have no questions, then let's start. Can I check with them because of the need to translation of ဒီမှာပေါ့နော်တက်ရောက်တဲ့အခုပေါ့နော်ဒီနေ့စနေနေ့မှာပေါ့နော်ဒီပွဲလေးကိုတက်ရောက်တဲ့မောင်လေးပေါ့နော်မိဘများကိုကျေးဇူးအများကြီးတင်ပါတယ်ပထမဆုံးပေါ့နော်အမအနေနဲ့ check လုပ်ချင်တာကအခုဒီပွဲမှာတက်နေတယ်ပေါ့နော်ဒီ online seminar လေးကိုပေါ့နော်နားထောင်ပေးကြတဲ့ပရိသတ်တွေတွေကပေါ့နော်Mr. Edgar ကတော့စင်ကာပူရီယန်ဖြစ်နေတဲ့အတွက်ပေါ့နော် SIM နဲ့ပတ်သက်ပြီးဝင်ခွင့်တွေရောpartner information တွေရောပေးတဲ့အချိန်မှာ English လိုပဲပြောမှာပေါ့နော်English လိုပဲပြောတာကိုအဆင်ပြေကြလားသို့မဟုတ်လို့ရှိရင်အမဘက်ကနေပြီးတော့ပေါ့နော်မြန်မာလိုရောပြန်ပြီး translation လုပ်ဖို့လိုလားမသိဘူးဥပမာရောမြန်မာလို translation ပြန်လုပ်ပေးဖို့လိုလားဒီမှာနားထောင်နေတဲ့ပြပေးပါအောင်ဘာမှဆက်ဆံမလို့ဒီ session လေးရတော့ပေါ့နော် just ပေါ့နော်ကိုယ့်အတွက်လည်းပေါ့ခုနဥမာပြောသွားသလိုပေါ့စင်ကာပူ Mr. Edgar ပြောသွားသလိုပေါ့နော်စင်ကာပူနိုင်ငံဆိုတာအခုပေါ့နော်မြန်မာနိုင်ငံမှာဆိုရင်အခုကျောင်းတွေပိတ်ထားတယ် university တွေမဖွင့်ဘူးကိုကပေါ့နော်တစ်နှစ်နာသွားပြီပေါ့စင်ကာပူမှာပေါ့နော်ဘွဲတွေသွားယူလို့ရမယ် scholarship opportunity တွေကိုမှဘလို့ opportunity တွေရှိလဲစင်ကာပူကဆိုလို့ရှိရင်ဥမာပြောမဥမာလည်းပြောပြထားတာပေါ့နော်ဒီ second wave လည်းပြီးသွားပြီအခုပွင့်လင်းလာပြီဟိုဘက်ကလည်းသွားလို့ရတဲ့အချိန်ဆိုလို့ရှိရင်သွားပြီးတော့စတင်ချင်တယ်ဆိုလို့ရှိရင်အဲ့တော့ပေါ့နော်ဒါအကုန်အကြောင်းတွေပြောပြမယ်ဆိုတော့ပေါ့နော်အင်္ဂလိပ်လိုကြီးပဲအကုန်အဆင်ပြေကြလားပုံမှန်လင်းလင်းပေါ့နော်ဘာဖြစ်လဲ mute လေးတွေဖယ်ပြီးတော့ပေါ့နော်ဒီမှာနားထောင်နေတဲ့ပရိသတ်ကြီးကပြောပြပေးပါဦးမြန်မာလိုရောဘာသာပြန်ပေးဖို့လိုလားယင် Yes teacher we need to translate translate လို့ translate okay that's good မရှင်းတာရှင်းရင်လည်းပြီးလို့ရှရင်မေးလို့ရတယ်နော်ဦးချင်းပေါ့နော်ကိုယ့်ရဲ့ education နဲ့လေဘယ်လိုမျိုးဝင်ရမလဲပတ်စံ blog ကုန်မလဲ Mr. Edgar လည်းရှိတယ်မဥမာလည်းရှိတယ်အမလည်းရှိတယ်မကြည့်ပါဘူးလည်းရှိတယ် anytime ပေါ့နော်မေးလို့ရပါတယ် so Edgar you can start sorry our translation okay no problem so let's get started okay can everyone see the screen yes လူတိုင်းကဒါပေါ့မြင်ရကြတယ်နော်Okay, so today we're going to discover about studying in Singapore. So let's get started. First thing is to give you all a COVID-19 update on Singapore. So Singapore currently we are in what we call phase 2 of the circuit breaker, and we have so life in Singapore is pretty much back to normal. We don't all the supermarkets, restaurants, offices, even our school is open. But classes are limited. So SIM, they only allow classes of less than 50 people to go back to school. The rest of the students study from home. So classes are online for the time being. Okay. Otherwise, if your class is less than 50 people, you will get to go back to school.
We are also experiencing a lot of students getting approvals for their student pass now, but then they still require the Ministry of Education in Singapore to approve them to fly in. So there's a two-step approval for that. That one we have to wait for the Ministry of Education to approve. But essentially, Singapore is slowly opening its borders. In terms of COVID, you can see that this is just yesterday's update. We had 9 new cases only, and we have less than 100 active cases. So Singapore has about 57,000 plus cases, of which we have already discharged also 57,000 plus. So there's less than 100 that are still active in Singapore. Okay, so that is the COVID-19 update. It's quite safe now, but wherever you leave the house, you have to wear a mask. So just now you saw some pictures of Singapore. So this is some other pictures of Singapore. You can see that we're a very small country, but it's very modern. So there's a lot of things that you can learn, and that's what we hope for you. That. ခုနကတော့မဆိုင်ကတော့ COVID နဲ့ပတ်သက်ပြီးပြောရတာပေါ့နော်သူတို့နိုင်ငံမှာဆိုလို့ရှိရင် shopping mall တွေလည်းဖွင့်ပြီးအကုန်ဖွင့်ထားတယ်ပေါ့နော်ဒါပေမဲ့စီကံတကြတော့သွားနေရတာပေါ့နော်ကျောင်းတွေလည်းဖွင့်နေပြီအခု SIM ကျောင်းကြီးဆိုလို့ရှိရင်လည်း August လတွေကစဖွင့်ပြီဒါပေမဲ့ပေါ့နော်သူ August လတွေကစဖွင့်ပေမဲ့လည်းဟို classes တွေကပေါ့နော် big classes တွေတော့မစသေးဘူးပေါ့ကျောင်းသူကျောင်းသားပေါ့ less than 50ပေါ့နော်ရှိတဲ့ classes တွေတော့စနေပြီနောက်တစ်ခုကအခုဆိုလို့ရှိရင်သူတို့မှာCOVID ဖြစ်တဲ့လူက9,900ရှိတယ်9,900လုံးပေါ့နော်ပြတ်ကင်းနေပြီပေါ့နော်ဒါပေမဲ့မနေ့ကဆိုလို့ရှိရင်တော့ပေါ့နော်ဟို9 cases ပေါ့ less than 100လောက်ပဲရှိတော့တာပေါ့နော်အဲ့တော့သူတို့နိုင်ငံကCOVID နဲ့ပတ်သက်ပြီးထိန်းချုပ်နိုင်နေပေါ့နော်အခြေအနေထားမှာရှိတယ်ဒီတော့ဒီတစ်ခေါက်လဲပေါ့နော်အောက်တိုဘာတို့intake တွေမှာဆိုလို့ရှိရင်လည်းကျောင်းသားတွေကကျောင်းသား visa တွေရလာပြီပေါ့နော်ဒါပေမဲ့ကျောင်းသား visa တွေရလာပေမဲ့လည်းပေါ့နော်အခုကဒီဘက်က border လည်းပိတ်ထားတယ်အခုကဟိုဘက်ကလည်း border ပိတ်ထားတယ်ဒါပေမဲ့သွားချင်တယ်ဆိုလို့ရှိရင်တော့ Ministry of Education ပေါ့အဲ့ဒီကနေ approval တွေတင်ရတယ်ဟိုဘက်မှာ quarantine တွေပါဝင်ပြီးတော့မှသွားလို့ရတာတွေပါတော့ရှိတယ်စင်ကာပူကတော့ခုနကပြောတဲ့ modern ပေါ့နော်နိုင်ငံသေးတယ်တကယ်ကို modernize ဖြစ်တဲ့နိုင်ငံတစ်နိုင်ငံဖြစ်တယ် Okay, so Singapore and Myanmar traditionally were very close in terms of culture. That's why that in Singapore there are more than 100,000 Myanmar people living, working, studying here. Okay, and Singapore is also currently the #1 investor in Myanmar. So we have invested a lot of money to help Myanmar grow, and we love to help our neighbors grow. And the working relationship is very strong. စင်ကာပူမှာဆိုလို့ရှိရင်ပေါ့နော်မြန်မာနဲ့စင်ကာပူက culture ပေါ့ယဉ်ကျေးမှုအပြင်တိတ်မကွာဘူးယဉ်ကျေးမှုအပြင်တူညီလောက်တိတ်မကွာဘူးနောက်ပြီးတော့စင်ကာပူမှာဆိုရင်မြန်မာလူမျိုးဆို3သိန်းကျော်လောက်ပေါ့နေထိုင်နေအဲ့မှာအလုပ်လုပ်နေတဲ့ဝန်ထမ်းတွေရောပေါ့နော်စာသင်နေတဲ့ဝန်ထမ်းတွေရောပေါ့နော်မြန်မာနိုင်ငံစင်ကာပူကဆိုလို့ရှိရင်မြန်မာနိုင်ငံမှာပေါ့နော်ယင်းနှိမ့်မြုပ်နှံမှုပေါ့နော်နံပါတ်1ယင်းနှိမ့်မြုပ်နှံမှု country ဖြစ်သွားပြီပေါ့နော်မြန်မာနိုင်ငံမှာပေါ့နော်နောက်ပြီးစင်ကာပူကလည်းမြန်မာနိုင်ငံတိုးတက်ဖွံ့ဖြိုးဖို့အတွက်ပေါ့နော်နီလန်မျိုးဆိုမြန်မာနိုင်ငံအတွက်ဆိုရင်ပြည်နေတဲ့နိုင်ငံတစ်နိုင်ငံလေးဖြစ်ပါတယ် Of course, classes are currently online and borders are semi-open. But when you do come back to Singapore, and it will happen one day. We're not too sure when. Hopefully, within the next 3 to 6 months. Singapore is famous for its food and shopping. So when you come here, of course, we want you to experience all the different types of food. And there's also a lot of different types of shopping if you like it. So just now you saw some of the videos when we asked our students what do they like about Singapore. Everybody said one thing: food. အခုလောလောဆယ်တော့ online class တွေတယ်ပေါ့နော်ခုနပြောတဲ့less than 50လောက်မှပေါ့နော် class တွေကဖွင့်နေတကယ်ကိုတခြား class အတိုင်းလို့ကတော့ online class တွေပေါ့နော် online class တွေဖြစ်တယ်အခု3လနဲ့6လကြားထဲမှာတော့ခန့်မှန်းထားတယ်အကုန်လုံးပေါ့နော်ပြန်ပြီးတော့ဖွင့်နိုင်မယ်လို့သူတို့မျှော်လင့်နေပေါ့စင်ကာပူရဲ့ famous ကတော့အစားတောက်ပေါ့နော်အစားတောက်တာတွေကလည်းတကယ်နိုင်ငံတကာအကုန်အစားတောက်တွေရတယ်ပေါ့ famous က food နဲ့ shopping ပေါ့နော်ခုနကဗီဒီယိုလေးမှာလည်းတွေ့ရတာပဲလေကျောင်းသားတွေလည်းပြောတယ်ပေါ့နော်အစားတောက်တွေကရွေးချယ်ပြီးတော့ပေါ့နော်မျိုးစုံစားတောက်လို့ရတယ်အစားတောက်ကောင်းတယ်ဆိုတာကြာပြီးသားဖြစ်ပါလိမ့်မယ် Okay, so
So just before we continue, going back a little bit to COVID, I'm sure this is of big interest to the Myanmar audience. So how exactly did the people behave in Singapore? What did we do such that we managed to control the COVID cases? And we reported everything. When there's a need to report, we report. And believe it or not, out of these 57,000 plus cases, confirmed cases for COVID, 90% are actually the foreign worker dormitories, places that you will not go to as a not whether when you're in Singapore, normally you will not go to such a place. So what we do is for all of us, when we leave the house, we wear a mask, and of course, personal hygiene is very important. But more importantly, there's a lot of social distancing. So people really don't meet up. They stay home, they work from home, they only leave, they only send one or two people out to buy food. Even in Singapore, a lot of the groceries where we get it delivered. So we try and minimize contact. So that I think that is something that is very key because it's been proven that COVID-19 is an airborne virus. So that means it spreads through the air. So that's why there's a need to wear a mask. And when you wear a mask, that is when you really are able to drive down the infection rates. And from there, you then everyone gets better. And once the infection rates drop, everyone recovers. Then, of course, the country can open up for business normally. Otherwise, everyone is affected. If everyone doesn't want to pay attention, doesn't want to participate, doesn't want to cooperate, then of course the COVID-19 is going to keep spreading. And I know that for Myanmar upcoming there are elections, so I hope that everyone will stay safe. And I know there's a big focus on it, but still stay safe. Safety is definitely of primary concern. ခုနစင်ကာပူမှာပေါ့နော်ပြောတဲ့ဥစ္စာကတော့9000မှာသူတို့အခုပေါ့နော်ကိုဗစ်ကိုထိန်းချုပ်နိုင်တယ်ဆိုတော့ဘယ်လိုထိန်းချုပ်နိုင်လဲပေါ့လူတိုင်းမှာတာဝန်ရှိတယ်လို့သူကပြောတာပေါ့နော်အားလုံးကပေါ့အပြင်ထွက်မယ်ဆိုလို့ရှိရင် mask တွေပေါ့နော် wearing လုပ်ရတယ်နောက်ပြီးတော့ကိုလည်းပေါ့နော်တန်ရှင်းမှုကိုလည်းအဓိကထားပြီးတော့ပေါ့တန်ရှင်းနေရတယ်ပေါ့နော်distance social distance ကလည်းအရင်အရေးကြီးတယ်ပေါ့နော်တဦးနဲ့တဦးပေါ့နော်ပြီးလို့ရှိရင်များသောအားဖြင့်ပေါ့နော်ဈေးဝယ်ထွက်ရင်လည်းတဦးနှစ်ဦးလောက်ပဲပေါ့နော်သွားတယ် delivery ပေါ့နော်အကုန်လုံး shop တွေက delivery နဲ့ပဲonline delivery နဲ့ပဲသွားကြတယ်ပေါ့နော်အရေးကြီးဆုံးကအခုမြန်မာနိုင်ငံမှာလည်း election တွေပါရှိတယ်ဆိုတော့သူကပေါ့နော်အားလုံးကလည်းပေါ့နော်ဒီလိုမျိုးပေါ့wearing mask တွေဒီလိုမျိုးကိုယ့်ရဲ့ပေါ့နော်အကုန်လုံး take care လုပ်မယ်အကုန်လုံးလည်း participate လုပ်မယ်တူတယောက်ချင်းစီကစီကံရှိနေမယ်ဆိုလို့ရှိရင်စီးပွားရေးလုပ်ငန်းတွေလည်းပြန်ဖွင့်ပြီးတော့ပေါ့နော်အားလုံးဒီ covid ကိုအနိုင်ပိုင်းနိုင်တယ်ပေါ့စင်ကာပူလို့ပေါ့နော်အနိုင်ပိုင်းမယ်လို့သူပြောလင်းတယ်တဲ့ဒီ election လည်းရှိတယ်ဆိုတော့လေနောက်လာတွေမှာပေါ့နော်ရွေးကောက်ပွဲတွေပါလည်းရှိတယ်ဆိုတော့ပေါ့နော်ဒါပေါ့နော် queue ဆိုင်ဖို့ပေါ့နော် queue ဆိုင်နေချဖို့ပေါ့နော်သူကမှာတာပါ yes Okay, so now let's move on to SIM a little bit. So SIM, Singapore Institute of Management, we're the largest private education institute in Singapore. We have two main arms, SIM Professional Development and Enterprise Learning, so that's PDEL. And they do professional training courses, that's for working adults mainly. And of course, we have SIM Global Education. That is where we partner US, UK, Australia universities. We bring them to Singapore. So that means that you come to Singapore and study. You study at SIM, but you get to choose a bachelor's degree or even a master's degree from US or UK or Australia. SIM ပေါ့နော်ဒီ Singapore Institute of Management ကို1964ခုနှစ်တည်းကတည်ထောင်ထားတယ်ပေါ့နော်ဒီတက္ကသိုလ်ကြီးဒီ SIM ကိုပြအောင်မှာဆိုရင် SIM Professional Development ပေါ့ဒီဌာနကြီးကဆိုလို့ရှိရင်စင်ကာပူမှာအလုပ်လုပ်နေတဲ့ဝန်ထမ်းတွေကိုထပ်ပြီးတော့ပေါ့အရေးသွင်းမြင့်ပေးတဲ့သင်တန်းတွေပေးတဲ့ဌာနပါ SIM Global Education ပေါ့မတို့က SIM Global Education ပါ SIM Global Education ဆိုလို့ရှိရင်ဘာတွေလုပ်လဲဆိုလို့ရှိရင် UK US Australia နိုင်ငံတွေမှာရှိတဲ့ထင်ကြီးတက္ကသိုလ်ကြီးတွေနဲ့ပေါ့နော်မိဖက်တက္ကသိုလ်တွေလုပ်ထားတဲ့ partnership လုပ်ထားတာပေါ့အဲ့ဒီကပြီးတဲ့ဘွဲတွေကိုပေါ့ UK US Australia ထိသွားဆရာမလို့ပဲနဲ့ Singapore SIM မှာယူလို့ရတယ်ဘွဲ degree တွေအပြင်ပေါ့နော် master degree တွေလည်းယူလို့ရပါတယ် Okay, so the important thing to note, so these are our university partners. You can see from US, we have the University at Buffalo. Then from UK, we have the University of London, University of Birmingham, Warwick, Stirling. Australia, RMIT, La Trobe, Wollongong, and we have a French partner as well. The most important thing to note is that the qualification you get is the same as the students who studied in the same university in US or UK or Australia.
So I'm just going to quickly introduce you to some of the universities. The first one is the University at Buffalo. So this is the State University of New York in US. So this is a program where this particular university, if you choose a UB degree, anytime in the program, you can transfer over to US to complete your degree. And if you want, you can also go for an exchange program. ဆိုင်ပေါ့နော်ခုနက partner university လေးလို့ပြောခဲ့တယ်လေ UK US Australia degree တွေယူလို့ရတယ်ဆိုတော့ဘယ် uni တွေနဲ့ partner လုပ်ထားလဲဆိုရင် US ဆိုလို့ရှိရင် University of Buffalo ပေါ့နော် UK ဆိုရင် University of London University of Birmingham University of Warwick နဲ့ University of Stirling မှာ Australia ဆိုရင် RMIT ရဲ့ Latrobe ရဲ့ University of Wollongong မှာပြင်သစ်ဆိုလို့ရှိရင်ပေါ့နော် Grenoble ပေါ့နော်အဲ့ဒီ university ကြီးတွေနဲ့ partner လုပ်ထားတယ်အရေးကြီးဆုံးအချက်က Singapore SIM မှာသာဒီ UK US Australia degree တွေယူကြတယ်ပေါ့နော်ဟိုဘက်မှာ UK US Australia တွေပြင်သစ်မှာသွားယူတဲ့ဘွဲ့လက်မှတ်တွေနဲ့အတူတူပဲဘွဲ့လက်မှတ်မှာ same degree တွေပေါ့နော်ဘွဲ့လက်မှတ်တွေကအတူတူပါပဲတချို့ partner university တွေအကြောင်းတော့တဲ့သူကရှင်းပြပေးမှာပေါ့နော်အခုဆိုလို့ရှိရင် University of Buffalo ပေါ့ University of Buffalo ဆိုရင် US ကပေါ့နော် number 1အစိုးရတက္ကသိုလ်ဖြစ်တာပေါ့နော်အဲ New York မှာရှိတယ်အဲ University of Buffalo degree ဆိုလို့ရှိရင်ဘယ်အချိန်မဆိုပေါ့နော်ကိုကဒုတိယနှစ်မှာပဲဖြစ်ဖြစ်တတိယနှစ်မှာပဲဖြစ်ဖြစ် anytime မှာ main campus ဖြစ်တဲ့ University of Buffalo ဘက်ကို transfer သွားမယ်ဆိုလို့ရှိရင်လည်းပြောင်းရွှေ့ပြီးတက်မယ်ဆိုလို့ရှိရင်လည်းတက်လို့ရတယ်ပေါ့ဟုတ်ဘူးအချိန်ပေါ့နော်အဲ့ဘက်ကို transfer မသွားဘူးအချိန်ပေါ့ one semester စာလောက်အချိန်သွားမယ်ဆိုလို့ရှိရင်လည်းသွားလို့ရပါတယ်So okay, even if you don't go on exchange, if you study the entire UB degree in Singapore, 60% of your professors, your teachers will be from US. Okay, for University of London, UK is a group of 18 universities, and the university that develops the business curriculum for us is the London School of Economics. That is a top 5 UK university, it's a very good school. And the university that develops the IT program, that's Goldsmiths, is also part of the UOL group. And they have a range of very interesting IT programs. So we'll share that with you later. Birmingham is a top 20 UK university. There are not many, it's not easy to find the University of Birmingham outside of UK. And SIM is one of the few places that you can find it. Warwick is a top 10 UK university, and they offer the master's programs with us. Stirling is the number 2 university in Scotland, and they have some very interesting programs, especially related to marketing. So their retail marketing program is a STAR program, is here in SIM, and they have launched a marketing program, a marketing degree. So this is not retail marketing, it's a normal marketing degree, but it's very focused on digital marketing, which is relevant for all those people who are interested to study marketing going forward. မှာအဆိုင်မှာပေါ့နော် University of Buffalo program ကိုပါပေါ့နော်အဆိုင်မှာသာစင်ကာပူမှာသာသင်တာ60%လောက်ကပေါ့နော် University of Buffalo ကဆရာတွေနဲ့ရေးသင်တာပေါ့နော်နောက် UK ပေါ့ UK ရဆိုလို့ရှိရင် University of London ပေါ့ University of London အောက်မှာဆိုလို့ရှိရင်2 college နဲ့အဆိုင်က running လုပ်တယ်ပေါ့ London School of Political Science ပေါ့ LSE ဆိုလို့ရှိရင်သူ့အောက်မှာစီးပွားရေးနဲ့ပတ်သက်တဲ့ဘွဲ့ degree တွေယူလို့ရတယ် LSE ဆိုလို့ရှိရင် UK မှာဆိုလို့ရှိရင် top 5 ထဲမှာပါတယ်မှာနောက်တစ်ခုကကြတော့ IT ဆိုလို့ရှိရင် Cosmic College ရဲ့ IT ပေါ့တကယ်ကိုအခုလက်ရှိပေါ့နော်တကယ် interesting ပေါ့နော်subject တွေပေးတယ်ပေါ့နော် web degree တွေ University of London အောက်မှာ assign မှာယူလို့ရတယ်နောက်ပိုင်းမှာ IT bar degree တွေရလဲဆိုတာပြပြပေးပါလိမ့်မယ် University of Birmingham ဆိုလို့ရှိရင်သူကUniversity of Birmingham ရဲ့ degree ယူလို့ရတယ် University of Birmingham ဆိုလို့ရှိရင်သူက outside ပေါ့နော်မှာ outside ဆိုတာလေသူတို့ UK ပြင်ပမှာဆိုလို့ရှိရင်တကယ်ကိုသူ partner လုပ်တဲ့uni တွေကနေတာပေါ့အဆိုင်ကအာရှတိုက်မှာဆိုရင်တစ်ခုတည်းတော့ပေါ့သူ့ရဲ့ partner university တစ်ခုဖြစ်တဲ့ University of Warwick ဆိုလို့ရှိရင်လည်း master program ရေးတာနဲ့ UK မှာဆိုလို့ရှိရင် top 10 ထဲမှာပါပါတယ် University of Stirling ဆိုလို့ရှိရင်လည်း Scotland မှာဆိုရင် top 2 ထဲမှာရှိနေတယ်အကြောင်းတစ်ကြောင်း University of Stirling ရဲ့ပေါ့နော်သူရဲ့ famous ဖြစ်တာ marketing ပေါ့ retail marketing တွေယူလို့ရတယ် University of Stirling ရဲ့ marketing ကကြတော့ digital marketing ဖြစ်နေတယ်အခုလိုကာလမှာဆိုရင်ဒီလို digital marketing နဲ့ပတ်သက်ပြီးတော့သင်ယူထားတဲ့ဘွဲ့တွေရထားတဲ့ကျောင်းသားတွေဆိုလို့ရှိရင်တော့ပေါ့နော်သူတို့နိုင်ငံတွေမှာမဟုတ်ဘူးတခြားနိုင်ငံတွေမှာလည်းအလုပ်ကိုင်းအခွင့်အရေးတွေများပါတယ်
Okay, so Australia, we have RMIT, the Royal Melbourne Institute of Technology, La Trobe, and Wollongong. So Wollongong is about an hour away from Sydney. So RMIT Wollongong, they have an exchange program. That means in your last semester, you can fly over to Australia to finish your degree. Okay, and they offer a range of business programs, communications, IT, as well as psychology programs. Now, Australia solution, RMIT နဲ့ပေါ့နော် University of Wollongong မှာ RMIT solution တော့ပေါ့နော် RMIT မှာ solution သူက RMIT ရဲ့အရှိက Royal Melbourne Institute of Technology ပေါ့သူအောက်မှာဆိုရင်စီးပွားရေးနဲ့ပတ်သက်တဲ့ဘွဲ့ degree တွေယူလို့ရတယ်လို့ University of Wollongong အောက်မှာဆိုရင် computer နဲ့ပတ်သက်တဲ့ဘွဲ့ degree တွေယူလို့ရပါတယ် Okay, so about international education, these are some of the reasons why people want to travel overseas for education. Definitely the quality of education in Singapore is higher. So we also want you to get the quality of education. Mobility and network are two very important reasons, because when you study, for example, in Singapore, but your classmates are from all over the world. So you get to meet people from all over the world, including Singapore. And that allows you to network. It allows you to work in Singapore after graduation if you can find a job. And if not just Singapore, but anywhere around the world. So for example, if you had chosen the US degree, then you can choose to look for jobs in US. You can choose to look for jobs in Singapore. And you're from Myanmar, so you can go back to Myanmar to look for jobs as well. ဒီကပေါ့နော်ဒီမပြောချင်လဲဆိုနိုင်ငံတကာမှာပေါ့နော်ဘွဲ့ degree တွေတွားယူတာကိုယ့်အတွက်ဘာတွေအကျိုးရှိလဲပေါ့နော်ကိုယ့်အတွက်ဘာတွေပေါ့နော်benefit ဖြစ်လဲဆိုလို့ရှိရင်နိုင်ငံတကာမှာတွားပြီးတော့ပေါ့ဒီလို university တွေမှာတွားပြီးတော့ကိုကပညာသင်ကြားမယ်ဆိုရင် network ပေါ့နော် network တွေရနိုင်တာပေါ့နိုင်ငံတကာမှာဆိုရင်နိုင်ငံတကာအကြောင်းသားတွေလာပြီးစာသင်ကြတယ်စာသင်ကြတော့နိုင်ငံတကာအကြောင်းသားတွေနဲ့ကိုကမိတ်ဆွေဖြစ်ခွင့်ရတာပေါ့အဲ့တော့ networking ကလည်းခုခေတ်မှာအရေးကြီးတော့ network တွေလည်းကျေစေတာပေါ့နောက်တစ်ခုကကြတော့ quality of education ပေါ့စင်ကာပူနိုင်ငံရဲ့ education ကလည်းတကယ်ကိုကမ္ဘာအဆင့်မီ education တွေဖြစ်တဲ့အတွက်ဒီလို quality of education တွေယူထားတယ်ဆိုလို့ရှိရင်ခက်နဲ့ပြောင်းလဲလာတဲ့ခက်နဲ့ဆိုလို့ရှိရင်ဒီလို education ရထားတဲ့ကျောင်းသားတွေဆိုရင်လုပ်ငန်းခွင်တွေပေါ့နော်လုပ်ငန်းခွင်တွေမှာဆိုလို့ရှိရင်ကျောင်းပြီးလို့ရှိရင်လုပ်ကိုင်ခွင့်လန်းတွေများတာပေါ့နောက်တစ်ခါ international mobility ကြတော့က US degree ကိုပေါ့နော်စင်ကာပူ SI မှာယူထားတယ် US degree ယူထားတဲ့အတွက် US ကျောင်းကြီးရလဲပေါ့နော်နိုင်ငံတကာပေါ့နော်recognize ကျောင်းကြီးဖြစ်နေတဲ့အတွက်ပေါ့ဒီ degree နဲ့ပေါ့နော်ကိုဒီဘွဲ့လက်မှတ်ကိုအသုံးချပြီး US မှာအလုပ်လုပ်လို့စင်ကာပူမှာပဲပေါ့နော်အလုပ်ကိုင်ရှာလို့ရတယ်ဆိုလို့ရှိရင်စင်ကာပူမှာပဲလုပ်လို့မြန်မာနိုင်ငံမှာပဲလုပ်လို့ any country မှာပေါ့နော်ဒီဘွဲ့လက်မှတ်နဲ့ပေါ့နိုင်ငံတကာမှာဒီဘွဲ့လက်မှတ်ကိုအသုံးပြုပြီးတော့အလုပ်ကိုင်နေရှာဖွေလို့ရပါတယ် All right, so these are the range of subjects that we offer. We have psychology, sociology. So I think that's quite important today because of COVID. There's a lot of a need, especially for the psychology degree, where people are looking for advice. They're looking for people to want to help other people. So that's where the psychology degree comes in. IT, there's quite a large focus on IT as well. And this is also very relevant post-COVID because now everybody is working from home. There's a big dependence on technology. So there's a lot of interest in IT degree-related jobs. And we have degrees like artificial intelligence, like big data, analytics, cybersecurity. So these are some of the interesting degrees that SIM offers. Communications as well. So if you want to work for the TV station, radio station, you write very well, you're very creative in your writing, then communications is for you. Otherwise, SIM, we are also well known for the range of business degrees. So logistics and supply chain, international trade, banking, finance, accounting, marketing, HR, economics. These are the kind of subjects that SIM is famous for. SIM မှာပေါ့နော်ဘာဘွဲ့တွေယူလို့ရလဲပေါ့နော် psychology ပေါ့အခုခေတ်မှာလဲပေါ့နော်ပြောင်းလဲလာတဲ့ခက်တဲ့အညီပေါ့နော်လူတွေအားလုံးရဲ့လူနေမှုပတ်ဝန်းကျင်မှာဆိုလို့ရှိရင်အကြံဉာဏ်တွေတောင်းလာကြတယ်လေအဲ့တော့ psychology နဲ့ပတ်သက်ပြီးတော့စာသင်ထားတဲ့ဘွဲ့ရထားတဲ့ကျောင်းသားတွေဆိုလို့ရှိရင်လည်းပေါ့နော်အလုပ်ကိုင်ခွင့်လန်းတွေများလာတာပေါ့အကြံပေးတာတွေလေလုပ်ရတာပေါ့နော် psychology ကပေါ့နော်နောက်တစ်ခုကကြတော့SIM မှာ IT နဲ့ပတ်သက်တဲ့ရွေးချယ်မှုများတယ်ပေါ့နော် degree program တွေလည်းရှိပါတယ်အခုလိုကာလမှာဆိုလို့ရှိရင်ခုနလိုပေါ့ပြောင်းလဲလာတဲ့ကာလမှာဆို
ဆိုလို့ရှိရင် idea မရှိမဖြစ်လို့လာတာပေါ့အခုလို online တွေပေါ့နော်အရင်တုန်းကဆိုရင် physically seminar တွေလုပ်တယ်အခုဆို online seminar တွေဖြစ်လာကြတယ် online နဲ့ပဲအကုန်လုံးသုံးချလာတဲ့အတွက် IT ပညာရှင်တွေအများကြီးထပ်လိုတာပေါ့နော် IT ပညာရှင်တွေတတ်ထားဖို့လည်းလိုပါတယ်အဆိုင်မှာဆိုရင် artificial intelligence တို့ big data တို့ cyber security တို့ပေါ့နော် computing နဲ့ပတ်သက်တဲ့ဖွဲ့ degree တွေအများကြီးယူလို့ရပါတယ်နောက် communication ဟိုကသတင်းတောက်တွေသတင်းနဲ့စာနယ်ဇင်းလုပ်ငန်းတွေအခုဆိုလို့ရှိရင် content writer တွေပေါ့ဟိုမှာ Facebook တို့ဘာတို့မှာလေရေးကြတယ်လေအဲ့မှာလေ content တွေရေးတဲ့အချိန်မှာလည်း content ကောင်းဖို့လေအဲ့လိုမျိုးတွေလုပ်ငန်းတွေမှာလုပ်ချင်တယ်ဆိုရင် communication degree ကရှိထားဖို့လည်းလိုပါတယ် SIM ကဆိုလို့ရှိရင်စီးပွားရေးနဲ့ပတ်သက်ပြီးတော့သူကပေါ့နော်နာမည်ကြီးအထင်ကြီးအကြောင်းကြီးဖြစ်တဲ့စီးပွားရေး degree ဖြစ်တဲ့တော့ just in supply chain international trade international accounting banking economics ကပေါ့နော်နောက်များစွာတဲ့စီးပွားရေးနဲ့ပတ်သက်တဲ့ degree တွေကိုစင်ကာပူအဆိုင်မှာယူလို့ရပါတယ် Okay, so BHS students, for those of you who finish your matriculation exams, to join us, to join SIM, you need an average of 70% for your best 5 subjects, and you need English. So either you take the IELTS, okay, you get a score of 5.5, you can take TOEFL at home, you can take Duolingo, or you can pass the SIM English placement test. So now we have an online version. You pass it at the advanced level, and you'll be able to join us for a diploma. So the diploma, the business diploma is 15 months long. IT diploma is 12 months long. Okay. So after the diploma, you can move on to a degree. That's where you get to choose the degree from US or UK or Australia. You study in Singapore, but your degree is from US or UK or Australia. And the diploma will give you exemptions. So for example, the normal degree is 3 years. But then the diploma will give you exemptions. You can get up to 1.5 years of exemptions. If not, most of the time you get about 1 year. So you're left with 2 years, if not 1.5 years to finish your degree. SIM ပေါ့နော်ဘယ်လိုမျိုးဝင်လို့ရမလဲပေါ့နော်ဘယ်လိုဝင်လို့ရမလဲဆိုပထမဆုံး10တန်းအနည်းဆုံးတော့10တန်းအောင်ထားရမှာပေါ့တခါသူကလည်း10တန်းမှာအမှတ်သတ်မှတ်ချက်တွေရှိပါတယ်10တန်းမှာဆိုလို့ရှိရင်ကိုကအကောင်းဆုံး9ဘာသာ80ရာခိုင်နှုန်းရမှာပေါ့နော်အဲ့ဒါဘယ်လိုတွက်မလဲ10တန်းမှာကိုက6ဘာသာတော့ဖြေခဲ့တယ်အဲ့ဒီကနေအမှတ်အများဆုံး9ဘာသာပေါ့နော်အမှတ်အများဆုံး9ဘာသာကိုပေါင်းပြီးရင်9နဲ့စားလိုက်ပေါ့ average 70% ရပြီဆိုရင် academic result တော့ပြည့်သွားတာပေါ့နောက်တစ်ခုလိုတာပေါ့နော် English requirement English requirement ကတော့ပေါ့နော် IELTS ဖြည့်တယ်ဆိုရင်9.5 TOEFL ပဲဖြစ်ပေါ့နော် IELTS ပဲဖြစ် TOEFL ပဲဖြစ်Duolingo ပဲဖြစ်ပေါ့နော်နောက်တစ်ခုကကြတော့ SIM English placement test ပဲဖြစ်တစ်ခုမဟုတ်တစ်ခုပေါ့ English requirement လို့တယ်အဲ့ test ထဲမှာဖြည့်တယ်သူရဲ့ requirement တွေဖြည့်တယ်ခုန10တန်း80ရာခိုင်နှုန်းရှိတယ်ဆိုရင် SIM ရဲ့ diploma တွေပေါ့ diploma 5ခုရှိတယ် diploma စီးပွားရေးနဲ့ပတ်သက်တဲ့ diploma 4ခုရှိတယ်IT diploma တစ်ခုရှိတာပေါ့နော်စီးပွားရေး diploma 4ခုတွေကကိုကြိုက်နှစ်သက်တဲ့ diploma တစ်ခုကိုတက်လို့ရတယ် IT diploma စီးပွားရေး diploma တွေက15လကြာမယ် IT diploma ဆိုရင်တစ်နှစ်ကြာမယ်ပေါ့နော်ဟို IT စိတ်ဝင်စားရင် IT diploma တက်စီးပွားရေးစိတ်ဝင်စားရင်စီးပွားရေး diploma တက်ပေါ့အဲ့ diploma တွေပြီးသွားပြီဆိုရင်ခုနက SIM ရဲ့ partner university တွေဖြစ်တဲ့ UK degree US degree Australia degree တွေကိုကိုကြိုက်နှစ်သက်တဲ့ partner တွေက degree တွေကိုဆက်ပြီးယူလို့ရတယ်ကိုယူတဲ့ degree ကိုယူတဲ့ major ပေါ်မှာမူတည်ပြီး duration တွေကတော့ကွဲသွားတာပေါ့နော်အနည်းဆုံးဆိုလို့ရှိရင် diploma ဥမာစီးပွားရေး diploma တက်တဲ့15လကြာမယ်ပေါ့နော် business diploma တက်မယ်15လပြီးပြီဆိုလို့ရှိရင် Australia degree ယူမယ်ဆိုရင်နောက်တစ်နှစ်ခွဲကြာမှာပေါ့ all together ဆိုလို့ရှိရင်ဟိုက15လဒီဘက်ကတစ်နှစ်ခွဲဆိုလို့ရှိရင် nearly 3 years ပေါ့3နှစ်ထဲမှာဆိုရင် Australia ပေးတဲ့ degree ရနိုင်တယ်လို့ UK degree ဆိုရင်ခုနမှပြောသလိုပဲ degree ပေါ်မှာမူတည်ပြီးတော့တချို့ degree တွေကြတော့2နှစ်လောက်ကြာတာပေါ့2နှစ် degree ဆိုလို့ရှိရင်3နှစ်နဲ့3လပေါ့နော်ဥစားကြတော့ IT သမားကြတော့IT diploma 1နှစ် bachelor 2နှစ်ဆိုတော့3နှစ်ထဲမှာဆိုလို့ရှိရင်တော့သူက IT နဲ့ပတ်သက်တဲ့ဘွဲ degree တွေယူလို့ရပါတယ် So this is a bit tricky because I understand that for the matriculation students, you do not have your mark sheet yet. The government has not released the mark sheet yet. So you will need a recommendation letter from the school and it needs to be translated. Having said that, if you do know your marks, it will be easier. So before you submit any application, please do send us whatever documents you have first, and then we'll advise you whether or not to apply. Okay, so please send to Ma'uma at 17 Global Education, and then she will check with us and we'll let you know whether or not to apply.
အခုကဒီနှစ်ပေါ့နော်2020မှာဒါပေါ့နော်အောင်မြင်ထားတဲ့ကျောင်းသားတွေကအခုထိပေါ့နော်သိရသလောက်ဆိုလို့ရှိရင်ကြတော့အောင်စင်းတော့ထွက်သွားပြီအမှတ်စင်းနေမထွက်ရသေးဘူးပေါ့နော်ဒီတော့ပေါ့နော်ကိုက recommendation letter တော့ပေါ့နော်ထုတ်လို့ရမယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်အဆိုင်မှာဝင်ခွင့်ကတော့အမှတ်စင်းနဲ့သတ်မှတ်တယ်ဆိုတော့ပေါ့နော်အမှတ်စင်းရထားဖို့တော့လိုတာပေါ့ဒါပေမဲ့အခုကကျောင်းလျှောက်ချင်တယ်ပေါ့နော် general intake လျှောက်ချင်တယ်ဆိုရင်မအောင်မှာပေါ့နော်17 education တော့ပို့ပေးပါဆက်စာတန်းနေကျောင်းမလျှောက်ခင်ပေါ့နော်အဲမှာကျောင်းမလျှောက်ခင်ပို့ပေးပြီးလို့ရှိရင်အမားတို့ဘက်ကနေပြီးတော့ပေါ့နော်ဒီ recommendation letter နဲ့လျှောက်လို့ရတယ်မလျှောက်လို့မရဘူးပေါ့အမှတ်စင်းလိုတဲ့လိုအပ်တဲ့ document တွေကိုပြန်ပြီးတော့ပြပေးပါမယ် Okay, so for the matriculation exam students who got 60%, okay, then you start with foundation. So you still need English. After English, and then you have 60% average. Then you start off with foundation. Foundation is 6 months. Whether it's a business foundation or IT foundation, is all 6 months. Okay. So after foundation, then you do your diploma. After diploma, then you do your degree. တကယ်လို့ပေါ့နော်ခုနက90ရာခိုင်နှုန်းဆို diploma ဝင်လို့ရတယ်နော်တကယ်လို့အကောင်းဆုံး5ဘာသာပေါ့60ရာခိုင်နှုန်းရှိသွားတယ်ဆိုရင်အင်္ဂလိပ်စာ requirement ပြည့်တယ်ဆိုလို့ရှိရင် foundation ကစတက်ရတယ် foundation တက်တဲ့ကျောင်းသားတွေဆိုလို့ရှိရင်စီးပွားရေး foundation ဆိုလဲ6လ IT foundation ဆိုလဲ6လပြီးလို့ရှိရင် diploma တွေတက်မယ်ခုနပြောတဲ့ bachelor degree တွေကိုဆက်သွားမှာပေါ့နော် Okay, so IGCSE students, Thet, do we have any IGCSE students? Okay, you can skip. Okay, so I skip IGCSE. Okay, so matriculation students, there's also a very special pathway. If you are interested in the US degree and you have an average of 70% or better for your matriculation exams, and you will need an average score of 6.5 for IELTS. Okay, and of course for US they also take in the SAT scores. So if you are able to get a 6.5 score for IELTS, you can enter the UB program, University of Buffalo program directly. So that's a 3-year degree direct. ဆက်တန်းပေါ့နော်ဥပမာပေါ့ကိုက US degree ကိုသဘောကျတယ်ပေါ့ကိုရဲ့နောက်ထပ်ပေါ့နော် UST သွားချင်တယ်ဆိုလို့ရှိရင်ဒီ US program ကိုပေါ့နော် direct လည်း join လို့ရတယ်ဆက်တန်းအောင်ထားတဲ့ကျောင်းသားတွေပေါ့ဒါပေမဲ့သူရဲ့ဝင်ခွင့်ကတော့ဆက်တန်းမှာ90ရာခိုင်နှုန်း average ရှိရပေါ့6ဘာသာရဲ့90ရာခိုင်နှုန်းဆိုတော့ကိုရဲ့ total အမှတ်ပေါင်းကို6နဲ့စားလိုက်ပေါ့90ရာခိုင်နှုန်းနဲ့အထက်ရှိမယ် IELTS က6.5ပေါ့နော် individual 6ရှိရမယ်သို့မဟုတ်လို့ရှိရင် SAT score တွေပါရှိတယ်ဆိုလို့ရှိရင် US program ကိုတိုက်ရိုက် first year ကနေစပြီးတော့လည်းတက်လို့ရပါတယ် Okay, so there's also a very special pathway for the matriculation students. We have a UOL foundation. So you know UOL is a UK school, and now they have a foundation program with us. So the SIM foundation is 6 months. This UK foundation is 1 year, so it's 12 months. But with this foundation, after you have completed the foundation, you can move on to a 3-year degree with UOL in SIM, or like a lot of our students, they move on to other parts of the world. They go to Europe, they go to UK, they have gone to LSE Direct, they have gone to Leeds, Birmingham, they have gone to Australia, they went to the University of Melbourne, they went to Auckland, even New Zealand. ခုနပေါ့နော်နောက် foundation တစ်ခုရှိသေးတယ်အဲ့ဒါ University of London ရဲ့ foundation ပေါ့အတူကောက်ကတော့ International Foundation Program အရှေ့ကောက်ကတော့International Foundation Program ရှိတာပေါ့ဒီ foundation ကတော့ University of London ပေးတဲ့ foundation ဖြစ်တဲ့ 1 year program ပေါ့ခုနပြောသွားတဲ့ foundation တွေကြတော့ SIM ရဲ့ foundation ပေါ့နော်ဒီကောင်ကဘာထူးခြားမှုရှိလဲဆိုလို့ရှိရင်10တန်းကျောင်းသားတွေဆိုလို့ရှိရင်10တန်းမှာအမှတ်9ရဆုံးပဲဒီ foundation ဝင်ဖို့ဆိုရင်4ဘာသာပေါ့50 4ဘာသာရှိရမယ် average က90ရာခိုင်နှုန်းရှိတယ်ဆိုရင်ဒီ international foundation ကိုယူလို့ရတယ်ကိုကနိုင်ငံကြီးတွေလည်းဒီ foundation ပြီးပြီဆိုလို့ရှိရင်စင်ကာပူ SIM မှာလည်းနောက်ထပ်3နှစ်ပေါ့ဝယ်ယူဖို့ထပ်တက်လို့ရတယ်လို့မဟုတ်ဘူးစင်ကာပူမှာဆက်ပြီးမတက်ချင်တော့ဘူးပေါ့နော် other country တွေပေါ့နော်ဖြစ်တဲ့ပေါ့နော် UK သွားမယ် US သွားမယ် Australia သွားမယ် New Zealand သွားမယ် any country ကိုပေါ့ဒီ international foundation program ပေါ့နော်လက်မှတ်နဲ့သွားလို့ရပါတယ်ဒီခါကြလို့ရှိရင်ဟိုဘက်တက္ကသိုလ်တွေမှာ first year နေပြီးတော့ဆက်တက်လို့ရတယ် LSE တို့ပေါ့နော် Leeds College တို့ကအစားပေါ့နော်တကယ်ကိုနာမည်ကြီးအထင်ကြီးတက္ကသိုလ်ကြီးတွေဆိုလို့ရှိရင် direct ဝင်လို့မရအောင်မလွယ်ဘူးဒီ international foundation program နဲ့ certificate နဲ့ဆိုလို့ရှိရင်เนาะ LSE တို့လိုပေါ့နော်တကယ်အထင်ကြီးတက္ကသိုလ်ကြီးတွေကအစားတက်လို့ရပါတယ် Okay, Thet, do you have any master's program here? Yes.
now they're looking for. Okay, so we have the master's programs with University of Birmingham. So that's a top 20 UK university. It's a very good school. And we have two types of master's programs with Birmingham. One is the International Business Masters. So that is for students who did not do a business bachelor's degree. For example, you did an engineering degree, you did IT computing degree for your bachelor's degree, or let's say you did architecture, medicine, okay? And then you realize that you want to learn about business, but you don't want to study for another 3 years to get a bachelor's degree in business, then this master's degree is for you. You do not need any working experience. It's very much theory. They'll teach you all the theory behind the business, and you'll cover almost the same subjects as an MBA. If you did a business bachelor's degree, for example, you study economics, you study business management, you study banking or accounting for your bachelor's degree, then you can choose to take a master's of science in management. Okay, so that is for you because you have done a business degree before. You will take a deeper look into what management is like. You can study management generally, you can study entrepreneurship, leadership, or you can even study strategy. So there are three different types of majors. And can you please explain about the MSc and MBA benefit? Okay. After that. Okay, yeah, you go. Go Okay, ahead. Yeah. Yeah. Okay. Gonna University of Birmingham ရဲ့ပေါ့နော် Master Degree တွေလည်းအဆိုင်မှာရှိတယ် University of Birmingham ဆိုလို့ရှိရင်ကမ္ဘာတက္ကသိုလ်တွေထဲမှာဆိုရင်အဆင့်87မှာရှိတာပေါ့အဲ့ဒီ Master Program တွေကိုလည်းအဆိုင်မှာတက်လို့ရတယ်အဲ့ University of Birmingham ဆိုရင်စင်ကာပူမှာသာတင်ရတာသူကတော့ထည့်ပြောပေါ့နော်အမထည့်ပြောသွားမှာပါ100%ဆရာဆရာမအားလုံးက University of Birmingham ဆရာတွေနဲ့ပဲတင်နေပေါ့နော်သူ့မှာ2 type ရှိတယ် MSc ကပေါ့နော်တစ်ခုက International Business ပေါ့နောက်တစ်ခုကတော့ Management and Specialization တွေရှိတာပေါ့ဒီ MSc International Business ကတော့ကိုကပေါ့ engineer ဖြစ်တယ်ကိုကပေါ့နော် architecture နဲ့ဘွဲ့ရထားတယ်ပေါ့နော်တခြားပေါ့နော်တခြား specialization တွေနဲ့ဘွဲ့ရထားတယ်စီးပွားရေးနဲ့ပတ်သက်တဲ့ဘွဲ့မဟုတ်ဘူးဆိုတော့ engineer တယောက်ဆရာဝန်တယောက်ပေါ့နော်ဆိုလို့ရှိရင် engineer တို့ဆရာဝန်တို့ပေါ့နော် architecture တို့ဆိုရင်သူ့ရဲ့ technical သူ့ရဲ့ subject တွေပဲသင်ခဲ့တာလေစီးပွားရေးနဲ့ပတ်သက်ပြီးတော့ဘာမှမသင်ထားဘူးပေါ့နော်အဲ့လိုကျောင်းသားတွေစီးပွားရေးကိုပတ်သက်ပြီးတော့master ကိုတက်ချင်တယ်ဆိုရင် international business ဆိုတဲ့ degree ကတကယ်ကိုသင်တော်ပါတယ်သူကဆိုလို့ရှိရင်တော့ပေါ့နော်ဒီ international business မှာ full ပေါ့နော်စီးပွားရေးနဲ့ပတ်သက်တဲ့ degree ကိုသင်တာပေါ့နော်သင်တယ်က nearly MBA subject တွေနဲ့လည်း subject တွေကပေါ့နော် nearly MBA တွေပါတယ်အဲ့ MSc International Business ရှိတယ်လို့ပေါ့နော်ကိုကပထမ first degree ပေါ့အခုလက်ရှိပေါ့နော်မြန်မာနိုင်ငံမှာရထားပြီပြည်နိုင်ငံမှာပဲရထားပြီကိုယ့်ရဲ့ first degree ကပေါ့နော် business နဲ့ပတ်သက်တာပေါ့ BBM တို့လို့ပေါ့နော်economics တို့လို့ပေါ့နော် something business နဲ့ယူထားတဲ့ကျောင်းသားတွေတကယ် specialization ပေါ့ entrepreneurship တို့လို့ပေါ့နော် management ပေါ့ specialization တွေ entrepreneurship တို့လို့ leadership and change တို့လို့ management specialization တွေကိုလည်း MSc degree တွေကိုလည်းရှိလို့ရပါတယ်အဆိုင်မှာ Okay, so I understand that a lot of you, not just Myanmar, but everywhere around the world, everybody is interested in MBA. So this is where I would like to explain to you the difference. So MBA, actually SIM, we do offer an MBA, and it's also by the University of Birmingham. Okay, but the MBA in SIM is only offered part-time. That means that you have to be working in Singapore in order to take this MBA. So what they're asking for is that an MBA requires working experience. And usually a good MBA, it requires a minimum of 4 to 5 years of working experience. In fact, the very good MBAs, the average age of the class is always between 36 years old to 40-year-old. Yeah, because that is where people come in with 10, 15 years of working experience. Then you can really benefit from an MBA. So if you don't have that kind of experience, then you should be looking at MSc. Okay, so the Masters of Science in International Business, it will cover roughly the same subjects as the MBA, but it still give you the knowledge you need.
MBA နဲ့ပေါ့နော် MSc ကွာခြားချက်ကလေးကိုသူကပြောတာပေါ့ SIM မှာလေးပေါ့နော်MBA ရှိတယ်ပေါ့နော် SIM ရဲ့ MBA ပေါ့ University of Myanmar MBA ရှိတယ်ဒါပေမဲ့သူက part time ပဲပေါ့အခုလောလောဆယ်တော့ပေါ့နော်စင်ကာပူမှာအလုပ်လုပ်နေတယ်နေထိုင်ခွင့်ရတယ်ပေါ့နော်ရထားတဲ့ပေါ့နော်လူတွေပဲပေါ့နော်တက်လို့ရသေးတာပေါ့အဲ့ part time ပေါ့နော်အဲ့ SIM ရဲ့MBA ဆိုလို့ရှိရင်9နှစ်ပေါ့နော်working experience လို့တယ်သူမှာ working experience လို့တယ်9နှစ်လောက်လိုပါတယ်တကယ်ပေါ့နော်ကောင်းတဲ့ MBA တွေမှာဆိုလို့ရှိရင်သူကအနည်းဆုံးပေါ့10နှစ်နဲ့working experience တွေတောင်းကြတာပေါ့အနည်းဆုံး4-5နှစ်တွေတောင်းကြတာပေါ့နော်အဲ့မှာရှိတယ်ပေါ့နော်တကယ်ကောင်းတဲ့ပေါ့နော်university တွေမှာတက်တဲ့ MBA တက်တဲ့ကျောင်းသားတွေရဲ့ age ကိုကြည့်မယ်ဆို34-40လောက်တော့ရှိတာပေါ့ MBA ဆိုတာကတော့ပေါ့နော်သူကတကယ်ကို teaching ပေါ့နော် MSc ဆိုရင် subject တွေကို teaching တွေလုပ်တယ်လေခုနလိုပေါ့ architecture နဲ့ဘာမှ business ကိုမသိဘူးဒီတော့ပေါ့နော် MSc မှာဆိုရင် subject တွေကိုစီးပွားရေးနဲ့ပတ်သက်တဲ့ subject တွေကိုသင်တာပေါ့နော်ကကျတော့ MBA ကျတော့ကိုယ့်ရဲ့ working experience ကို sharing တွေများတာပေါ့နော် theory သင်တာထက်ပေါ့နော်theory သင်တာထက် sharing တွေများတယ်အဲ့တော့ပေါ့နော်ကောင်းတာကတော့ကိုကပေါ့နော်ကိုမှ working experience တွေပါမရှိဘူးဆိုလို့ရှိရင် MSc ကပို့ပြီးတော့သင်တော်ပါတယ် Yes. Okay, so for Warwick, Warwick is a top 10 UK university, as you can see, and we offer the Engineering Business Management Masters, Supply Chain Logistics Masters, Project Management Masters, and a Cyber Security Masters, which is the new program. So all these programs, they're very famous because and very popular also because for Warwick, 100% of your teachers will be from UK. And the Engineering Business Management Masters is really targeted at the engineers. So you still want to be an engineer, you can carry on being an engineer. This particular Engineering Business Management Masters will help you in your engineering career. Cybersecurity also, you can study IT for your degree, but then this cybersecurity masters will help you to upgrade and make sure they are updated the latest information about IT, the latest technology that is required in the field of cybersecurity. University of Warwick ပေါ့ University of Warwick မှာဆိုလို့ရှိရင်လည်းသူကလည်း UK မှာဆို top 10နဲ့မှာပါပြီးကမ္ဘာတက္ကသိုလ်တွေမှာအဆင့်62မှာရှိတာပေါ့နော်။အဲနာမည်ကြီးတက္ကသိုလ်ကြီးရဲ့ပေါ့နော် master degree တွေယူလို့ရတယ်။စတင်တဲ့စင်ကာပူမှာလာတင်တာပေါ့နော်100%ကတော့ UK ကပေါ့ University of Warwick ကဆရာတွေကြီးပဲနဲ့တင်တာပါ။သူ့မှာဆို MSc ပေါ့နော် Engineering Business Management နဲ့ရှိတယ်Logistics and Supply Chain တွေလည်းရှိတယ် Program Project Management နဲ့ Cyber Security တွေ Management တွေရှိတယ်ပေါ့နော်။ Warwick ရဲ့ program တွေရတယ်တကယ်ကို famous program တွေဖြစ်တယ် Engineering Business Management ဆိုရင် engineer တယောက်ပေါ့ကို engineering field နဲ့ပဲအလုပ်လုပ်ရမှာပဲပေါ့နော်ဒါပေမဲ့ business ကော engineering ကောသင်တဲ့တင်တာပါနောက်တစ်ခုကကျတော့ cyber security ဆိုလို့ရှိရင်ကိုက IT နဲ့ပေါ့နော်ပွဲရထားတယ်အခု cyber security တွေလည်းအများကြီးလိုတာပေါ့ IT ပညာရှင်တွေဆိုလို့ရှိရင်လည်း cyber security နဲ့ပတ်သက်ပြီး master လည်း Warwick အောင်မှာယူလို့ရပါတယ် Okay, so the last one is from the University of London. We have a full range of graduate diploma programs. So these graduate diploma programs, what they do is it's in between a master's and a bachelor's degree. So it's just an added subject. So something that you want to add on in case your degree did not cover. So for example, I did an IT degree and then I developed a program and I want to market the program, but I didn't study marketing. So I can do a graduate diploma in e-business and social media and we learn a little bit about marketing. Graduate diploma လည်းရှိတယ်ပေါ့ University of London ရဲ့ graduate diploma ဆိုတာတော့ပေါ့နော် master လောက်လည်းမြင်မှုဘွဲထလည်းမြင်တယ်ဘွဲနဲ့ master ကြားမှာရှိတာပေါ့နော်ကိုကပေါ့ graduate diploma ရဲ့ရည်ရွယ်ချက်ကတော့ပေါ့နော်ကိုကပေါ့ရထားတဲ့ဘွဲနဲ့ပေါ့နော်အလုံးမလုပ်ချင်ဘူးဆိုပါစို့ပြီးတာပေါ့နော်ကိုရထားတဲ့ဘွဲကတစ်ခုပေါ့နော်ကိုစိတ်ဝင်စားပြီးအလုံးလုပ်ချင်တာတစ်ခုဆိုလို့ရှိရင်တော့ graduate diploma နဲ့တော်လို့ရတယ်သူကတစ်နှစ် program ပဲပေါ့နော်မှအပြင်ဆိုလို့ရှိရင် IT ပေါ့ကိုက IT နဲ့ID လုံး ID နဲ့ပြရထားတဲ့ ID နဲ့ပေါ့နော်တခုခုပေါ့နော် ID နဲ့ပတ်သက်ပြီးတော့ပေါ့ software တခုခုကိုရေးလိုက်တယ်ပေါ့ဒီ software ကိုရောင်းချင်တယ်ပေါ့ရောင်းချင်တယ်ဆိုတော့ဘယ်လိုမှမရောင်းတတ်ဘူးလေ ID ပညာရှင်ဆိုတော့ရောင်းမှမတတ်ထားတာအဲ့တော့ e-business နဲ့ social media ကိုတက်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုပေါ့နော်ရောင်းမယ်ပေါ့နော်ဒီကိုယ့်ရဲ့ software ကိုဘယ်လိုပေါ့ရောင်းနိုင်တယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်လုပ်ချင်တယ်ဆိုလို့ရှိရင်ဒီ graduate diploma program တွေကို study လုပ်လို့ရပါတယ်Okay,
So now we talk about accommodation. Normally, if you can come to Singapore, you can stay at 3 different types of accommodation. There's the hostels, the HDB, which is the government housing, or condo. Okay, so that is a private apartment, but there's a lot of facilities like swimming pool, barbecue pit, gym. So all are about 10 to 15 minutes away from school by bus. စင်ကာပူမှာတော့ပေါ့နော်ကိုကပေါ့ကိုရဲ့ပေါ့နော် budget ပေါ်မှာမူတည်ပြီးတော့ပေါ့နော်ရွေးချယ်ပြီးတော့နေလို့ရတဲ့ hostel မှာနေမလားပေါ့နော် HDB house တွေမှာနေမလားပေါ့နော်ဒါပေါ့ condominium တွေမှာအခန်းငှားနေမလားပေါ့အကုန်လုံးကတော့10မိနစ်15မိနစ်ပေါ့နော်အဝေးပါတော့ရှိတယ်ဒါပေါ့နော် pass နဲ့တွားရင်ပါ And of course, for SIM, we have about 17,000 students in total. Actually, only 3,000 plus are international students. So that means that more than 15,000 are still Singapore students. Okay, as in about 10 to 12,000 are Singapore students. And that means that even the Singapore students choose SIM. So of the 3,000 plus international students, we have about 200 from Myanmar. So when you come to SIM and you study, you will realize that you are not going to be surrounded by just Myanmar students. There will be students from Indonesia, from Malaysia, from Korea, from Vietnam, from Taiwan, Thailand. Okay, yeah. And of course, you will also be surrounded by Singaporeans, like myself. And then you also get to make friends from Myanmar, because there will be Myanmar students, but not too many. Okay, there are lots of student clubs and societies. So under normal circumstances, you will be able to participate in them. Of course, due to COVID, a lot of their activities have gone online. All right. SIM မှာပေါ့နော်တစ်နေ့ဆိုရင်ကျောင်းသားပေါင်း19000လောက်ရှိတာပေါ့နော်အဲ့ဒီအပြင်နိုင်ငံပေါင်း40ပေါ့နိုင်ငံပေါင်းမြန်မာအပါဝင်ပေါ့နိုင်ငံပေါင်း40ကျောင်းသား9500လောက်ရှိတာပေါ့မြန်မာကျောင်းသားဆိုရင်200လောက်ရှိပါတယ်ဒီတော့ပေါ့နော်ကိုကြည့်မယ်ဆိုလို့ရှိရင်စင်ကာပူရင်းနေအများကြီးပဲပေါ့နော်SIM ကျောင်းကိုရွေးချယ်တက်ရောက်တယ်ပေါ့စင်ကာပူရင်းနေကဘာကြောင့်ရွေးချယ်တက်ရောက်လဲ SIM ကျောင်းကစာသင်ကြားခြင်းလည်းကောင်းတယ် campus life student life ကလည်း very different ပေါ့တခြားတွေနဲ့လည်းမတူတဲ့အတွက်ကိုဒါပေါ့နော်ရွေးကြတယ်ပေါ့နော်SIM မှာဆိုလို့ရှိရင်တော့သူကပေါ့နော်အသင်းဖွဲ့တွေလည်းထားပေးတယ်အခုတွေ့တယ်အသင်းဖွဲ့80ကျော်လောက်ရှိတယ်ပေါ့အသင်းဖွဲ့မှာပါဝင်ရတာပေါ့အခုလောလောဆယ်တော့ပေါ့နော်ဒါပေါ့ဒီလိုမျိုးအသင်းဖွဲ့တွေလုပ်လို့မရသေးဘူးလေအသင်းဖွဲ့တွေက activity တွေကလည်း online နဲ့ပဲရှိတော့သွားနေပါတယ် Okay, so these are some of the activities that we have. So under normal circumstances, there are lots of competitions, sports, music, arts, and cultural clubs as well. Okay, and we have career fairs in school. So usually the career fairs attract about 100 over companies. So that is a good time for you to find out about working in Singapore. So now the career fairs are online. So it's a bit tougher. Because it's not so easy to meet so many different companies online. But nevertheless, it is available. And these are the resources that we have that you can try and look for jobs in Singapore. SIM မှာပေါ့နော် job fair တွေလည်းလုပ်ပေးတယ်ပေါ့နော်အရင်တော့ physically ပေါ့ campus ထဲမှာလုပ်ပေးတာပေါ့အခု job fair မှာတွေ့ရတယ်ပေါ့နော် company ပေါင်း140 120နဲ့140လောက်ပါလာပြီးတော့ပေါ့နော် job fair မှာ participate လုပ်တယ်အခုကျတော့ online job fair တွေပဲလုပ်ပေးတယ်ပေါ့နော်ဒါမျိုး gathering တွေလုပ်လို့မရသေးတော့ပေါ့နော်ကိုကပေါ့နော်စင်ကာပူမှာပညာသင်ပြီးပြီဆိုလို့ရှိရင်လည်းပေါ့နော်ဒီလိုမျိုး job fair တွေတက်ပြီးတော့ပေါ့နော်လဲအလုပ်ကိုင်တွေကိုခွင့်လန်းတွေကိုရှောက်လို့ရပါတယ် Final points on safety. So Singapore is quite safe. Even before COVID, you heard from our students just now in the video, if you were here earlier, they were saying that Singapore is safe at night, and the girls are saying that they're safe enough that their parents are not going to chase them home even though it's late. They know that they're going to get home safe. စင်ကာပူကတော့တကယ်ပေါ့နော်နံပါတ်2ရထားတယ်လေလုံခြုံစိတ်ချတဲ့နေရာမှာပေါ့နော်ခုနလည်းဗီဒီယိုလေးကြည့်ပြီးသားဖြစ်မှာပေါ့နော်တကယ်ကိုတို့တွေညဘက်ဒီမှာ main ကလေးတွေထွက်လို့ရှင်လည်းဘာပြဿနာမှမရှိဘူးပေါ့နော် Okay, so this is a tour of SIM, okay, our campus and facilities, in case you missed the video earlier. So we're located at Clementi, that's the west side of Singapore. And we have a grand hall that's for graduation. This is also an exam hall, sits about 2,000 people. The performing arts theater, 450 people. And then our multi-purpose sports hall that is fully air conditioned. Our classrooms, so these are the lecture theaters, seminar rooms. So normally when you come back to school, these are the facilities that you can use. Computer lab,
financial training center. So if you take a banking and finance course, you get to use this room. Our library, so library is available online. So don't worry that you sign up for SIM, you want to study at SIM, but you can't come to Singapore to use the library. That's okay because the library is already available online. And then there's a lot of food options in school. There's a Starbucks, Subway in school, rooftop tennis court, as well as the gym. The gym is also free for students. And there's a student wellness center. So that's where students relax. You can play board games there. You can relax there. You can even sleep there. Okay, so next is the scholarships. So we have two types of scholarships. SIM has a diploma scholarships that is for international students like yourselves, and we have a degree scholarship. So all the scholarships for SIM are 100%. Will pay for all your school fees, and then of course you will need to pay for living expenses, but the school fees will be paid for by the scholarship 100%. And this is not a marketing gimmick. We don't give one scholarship. The diploma scholarship per year, there are about 20. The degree scholarship about 10. All right. So that's available. The next one is upcoming is April 2021. So from now, it's already open for application. It will close 30th December. Okay, so if you qualify, we encourage you to apply for the scholarship. So to qualify, you need an average of 80% for whatever you're studying. So that means that if let's say you are applying for the diploma scholarship, you need an average of 80% for your matriculation exams, then you qualify. So of course, you need to meet the English requirement as well. Once you do that, you apply for the scholarship. If you get shortlisted, there's an interview. You pass the interview, we'll give you the scholarship. SIM မှာပေါ့နော် scholarship တွေပေးတယ် scholarship တွေရတော့ပေါ့နော် diploma မှာလည်းပေးတယ် bachelor မှာလည်းပေးတယ်ပေါ့နော် diploma scholarship ကတော့နိုင်ငံတကာကျောင်းသားတွေအတွက်ပဲပေးတာပေါ့နော်သူတို့နိုင်ငံသားတွေလည်းမပါဘူးလက်ရှိတက်နေတဲ့ကျောင်းသားတွေလည်းမပါပါဘူး diploma scholarship ကတော့တစ်နှစ်မှာ2ခါဖွင့်ပေးတယ်ပေါ့နော်အခုဆိုလို့ရှိရင်နောက်နှစ် April နဲ့ October မှာဖွင့်ပေးတယ်နောက်နှစ်ဆိုလို့ရှိရင်April အတွက်ပေါ့နော် intake အတွက် scholarship application တွေတော့ဖွင့်နေပြီ December 30 ရက်နေ့ဆိုရင်စင်ကာပူမှာပိတ်မှာပေါ့ scholarship 6တဲ့ကျောင်းသားတွေဆိုရင် December 30 ရက်နေ့မတိုင်ခင်သူရဲ့ requirement တွေနဲ့အတူprogram တွေကိုရှောက်ရတာပေါ့ program တွေရှောက်ပြီးတော့မှ scholarship form တွေကိုတင်ရပါတယ်ခုနကပြောတဲ့ diploma 5ခုရှိတယ်ကိုကြိုက်နေတဲ့ diploma ကိုအရင်တင်ပေါ့တင်ပြီးတော့မှscholarship form တွေတင်ရတာပေါ့နော်scholarship form တွေတင်ရတယ်ကိုယ့်ရဲ့နာမည်က scholarship form တင်ပြီးလို့ရှိရင်ကိုယ့်ရဲ့နာမည်က shortlisted ပါတယ်ဆိုလို့ရှိရင်သူက interview လုပ်တယ် interview ကကြိုက်သွားပြီဆိုရင်ကျောင်းလက100%လုံးပေါ့နော် scholarship ပေးပါတယ်bond scholarship ပေးတယ်100%အဲ့တော့မိဘဘက်ကဘာပဲကုန်တော့လဲဆိုလို့ရှိရင်နေထိုင်စားသောက်စီပဲကုန်ကြစရိတ်ရှိတာပေါ့နော်ဒီတိုင်းပဲ bachelor တွေဆိုလို့ရှိရင်လည်းတစ်နှစ်မှာ2ခါပေးတယ် March မှာတစ်ခါ September မှာတစ်ခါပါ diploma ပဲဖြစ်ဖြစ် bachelor ပဲဖြစ်ဖြစ်ကျောင်းက100%လုံး scholarship ပေးတာပါ bachelor scholarship ကကြတော့ bachelor scholarship ကကြတော့ bachelor တန်းအောင်လည်းတစ်ဝင်နိုင်ရမယ်ပြောသလိုပဲဒါပါနော်ကိုယ့်ရဲ့ပေါ့နော် outstanding result တွေရှိနေရမှာပေါ့နော်ကိုယ့်ရဲ့ CCA တွေလည်းရှိနေရမှာပေါ့အဲဆိုလို့ရှိရင် bachelor scholarship တွေရှောက်လို့ရတယ်diploma scholarship ဆိုလို့ရှိရင်ကိုက10တန်းအောင်ထားတယ်10တန်းမှာဆိုလို့ရှိရင်လည်း80% average ရှိတယ်နောက်ပြီးတော့ရှိရင်ကျောင်းမှာအတန်းကောင်းဆောင်ဖြစ်ခဲ့လားအသင်းကောင်းဆောင်ဖြစ်ခဲ့လားပေါ့နော်ကိုယ့်ရဲ့ကောင်းဆောင်နိုင်မှုပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေကိုကိုယ့်ရဲ့ဘက်ဆုံးထူးချွန်တာတွေပေါ့အများကြီးလည်းမဟုတ်ဘူးအများကြီးမရှိနေပေါ့နော်ကိုယ့်ရဲ့ဘက်ဆုံးထူးချွန်တာတွေရဲ့ကိုယ့်ရဲ့10တန်းအမှတ်စင်းရဲ့ English requirement တွေပေါ့နော်အဲ့ဒါတွေလိုပါတယ် diploma scholarship တွေဆိုရင်ပါ Okay, so our last slide just to share with you. Okay, so I've updated this. These are our scholars from Myanmar. Okay, all the way from 2016 when we launched the scholarship until today. So for the past 5 years, these are all our scholars. We're very proud of them. So a lot of them are doing very well. They are diploma scholars. They're also degree scholars. So some of them have gotten the diploma scholarship, then the degree scholarship. So if you do very well, then we definitely encourage you to apply. degree scholarship နဲ့ diploma scholarship ရတာလည်းအကြောင်းသားတွေပေါ့နော်များသောအားဖြင့်တော့ diploma scholarship ရတယ်လေသူကနိုင်ငံကအကြောင်းသားတွေပဲပေးတဲ့အတွက်ပေါ့နော် degree scholarship လည်းရတယ်တချို့ဆိုလို့ရှိရင် diploma မှာလည်းရတယ် degree မှာလည်းရတယ် diploma မှာအမှတ်ဒီကောင်းတယ်ပေါ့ဆိုလို့ရှိရင်လည်း
degree မှာ scholarship တွေရှောက်လို့ရတယ်ကိုကပေါ့နော်10တန်းမှာစင်မကောင်းထားဘူးပေါ့မကောင်းထားလဲဆိုတော့တက်ပေါ့နော်ပြဿနာမရှိဘူး diploma တက်မယ် diploma မှာအမှတ်ကောင်းလုပ်ပြီးလို့ရှိရင်လေ degree scholarship တွေကိုခုနအသင်းဖွဲ့တွေမှာ participate လုပ်မယ်ဆိုလို့ရှိရင် degree scholarship တွေရှောက်လို့ရတယ်ဒီထဲမှာတချို့အောက်တိုဘာဒီ2020အောက်တိုဘာ intake တွေလည်းပေါ့ scholar သမားတော့မထည့်ထားမိသေးဘူးပေါ့နော် update မလုပ်ရသေးဘူးပေါ့နော်ဒါ scholarship ရထားတဲ့အကြောင်းပါတွေပါ Okay, so that is the end of the sharing. These are some of our contact details. You can always contact us if you have any questions. Otherwise, you can please like our SIM+17GE Myanmar Facebook page for more information. Of course, you can also contact 17 Global Education. They're our partner and they're our latest partner. So we're very happy to work with them. And thank you. If you have any questions, you need any application advice, you can go to them or you can come to us. အမတို့ရဲ့ contact detail တွေဖြစ်တယ်ပေါ့နော် SIM+17 မြန်မာ Facebook page ကနေလည်း like လုပ်ပြီးတော့ပေါ့ information တွေမေးလို့ရတယ်အထူးသဖြင့်ပေါ့အမတို့ရဲ့ partner ကြီးဖြစ်တယ်ပေါ့နော် 70 မအုံမာတစ်ဆင့်ပေါ့နော်မေးစီချင်ပါတယ်မအုံမာအချိန်တစ်ဆင့်မေးပေးပါဟာအခုလည်းသိချင်တာတွေရှိရင်မေးလို့ရပါတယ်ဟိုတက်မြက်ဦးဆိုတာလေဟိုအမြုပ်လုပ်ပြီးမေးလို့ရတယ်နော်ဒီစမေးခွန်းနေရှိရင်အင်္ဂလိပ်လိုပဲဖြစ်ဖြစ်မြန်မာလိုပဲဖြစ်ဖြစ်မေးလို့ရပါတယ်ဟိုအက Chinese လိုလည်းမေးလို့ရတယ် Mr. Edgar ဆို English Chinese နဲ့ two language နဲ့မေးလို့ရတယ်အမတို့ဆိုရင်မြန်မာ language နဲ့မေးလို့ရတယ်အမလည်းရှိတယ်အမလည်းရှိတယ်မကြည့်ပြလည်းရှိပါတယ်မေးပါဘာမှမချက်ပါနဲ့မေးပါမေးစရာမေးခွန်းနေရှိမေးပါမေးပါအမြုပ်လုပ်ပြီးမေးပါရတယ်I also think that for everyone, it's a good opportunity to ask Ma Oma about living in Singapore since she's based here. So she's going to be able to give you advice about what it's like to live here. She's been here quite a number of years, so I think it's good to ask her also. သိချင်တာရှိရင်အမကိုလည်းမေးလို့ရတယ်အမဒီစင်ကာပူမှာပဲစင်ကာပူ base ပဲဖြစ်တဲ့အတွက်ကြောင့်ပေါ့နော်စင်ကာပူအကြောင်းလည်းမေးလို့ရတယ်ကူဆိုတာတယောက်ကမေးထားတယ် scholarship ကတဲ့ကျောင်းပြီးတဲ့အထိပေးမှလားတဲ့တစ်နှစ်ပဲပေးမှလားတဲ့ကိုအဓိက scholar ကလေဟို diploma မှာလည်းရှိတယ် bachelor မှာလည်းရှိတယ်ပေါ့နော်အဲ့တော့ဒါပါdiploma scholarship ဆိုလို့ရှိရင် diploma မှာရပါတယ်ခုနမရနာကျလို့ဆို diploma ko scholarship ကိုရပါတယ် diploma မှာလည်းဆက်ကြိုးစားတယ် diploma မှာ GPA point တွေလည်းကောင်းတယ်ကျောင်းရဲ့အသင်းဖွဲ့တွေမှာလည်း active ဖြစ်တဲ့အတွက် bachelor မှာလည်းထပ်ပြီး scholarship လျှောက်တော့ bachelor မှာလည်းရပါတယ်ခုကဘာနဲ့အောင်ထားလဲအဓိကပေါ့နော် bachelor ကိုဓာတ်ရိုက် scholarship ဝင်လာအရင်ကြည့်ရမှာပေါ့နော် bachelor scholarship ဆိုရင် bachelor အတွက်3နှစ်လုံးစာဆိုရင်3နှစ်လုံးစာပေးတယ်ဒါပေမဲ့ SIM ရဲ့scholarship တွေက genuine scholarship marketing scholarship မဟုတ်တဲ့အတွက်ကိုကတော့ maintain လုပ်ရတာပေါ့နော်3နှစ်ဆို3နှစ်စာလုံးပေါ့ bachelor ကိုလည်း bachelor တိုင်းကိုလည်းဓာတ်ရိုက်ဝင်တယ်နောက်ပြီးတော့outstanding result တွေလည်းရှိတယ်ဆိုရင် bachelor scholarship ဆိုရင် bachelor degree program အဆုံးထိအကုန်လုံးပေါ့3နှစ်ဆို3နှစ်စာလုံးပေးတာပါခုရောအခုဘာနဲ့ပြီးထားလဲအခုညီမလေးလားမောင်လေးလားမသိဘာနဲ့ပြီးထားတာလဲရတယ်ဟိုအမြုပ်လုပ်ပြီးပြောလို့ရတယ်နော်ကင်မရာမဖွင့်ချင်လည်းရတယ်နော် bachelor နဲ့ပြီးထားတာလားဒါမှမဟုတ်ရင်ဒီ10တန်းအောင်ထားတာလားပေါ့နော်ဟုတ်ညီမ10တန်းတက်နေတာ10တန်းဟုတ်studying လားတမီး studying လားအခုထိဟုတ် studying studying ပေါ့နော်ဒီဒါဆိုရင်2021အခုကျောင်းနေတော့ပိတ်ထားတာပေါ့ဟုတ်တယ်မလား I mean normally ဆို2021 March မှာဖြေရမှာဘယ်ချိန်ဖြေရမှန်းတော့မသိသေးဘူးဟုတ်တယ်မလားကူကူမှန်လားဟုတ်ကဲ့မှန်တယ်အဲ့ဒါဆိုလို့ရှိရင်တော့စူးစမ်းပါသမီးရဲ့10တန်းမှာပေါ့နော်အကောင့်3ပါး80ရာခိုင်နှုန်းရအောင်လုပ်10တန်းမှာမစင်းနေလေအခုတည်းကနေကျောင်းပိတ်ထားပေမဲ့စဉ်ဆက်မပြတ်လေ့လာနေ continuous study လုပ်နေနော်continuous ကျောင်းနေဘလောက်ဖွင့်တဲ့အချိန်မှာကိုကသင်ခန်းစာတွေအများကြီးပြီးသွားပြီဟုတ်တယ်မလားအဲ့တော့အမှတ်ကောင်းအောင်လုပ်80ရာခိုင်နှုန်းရအောင်လုပ်လို့ရှိရင်ကိုကvolunteer လုပ်နေဖြစ်ဖြစ်အသင်ကောင်းဆောင်တန်းကောင်းဆောင်နော်ဒါတခြားပေါ့ achievement လေးတွေနဲ့အင်္ဂလိပ်စာကိုလည်းကြိုတင်ပြင်ထားပေါ့နော်အင်္ဂလိပ်စာ requirement တွေလုပ်တယ်လေနော် assignment scholarship တွေရှောက်လို့ရတယ်လေနော်10တန်းကျောင်းသားကကြတော့လေ bachelor program ကိုတိုက်ရှောက်လို့မရအောင် diploma ကသွားနော် diploma ကသွားdiploma မှာမှတ်ကောင်းထားတယ် sorry ဟို10တန်းမှာမှတ်ကောင်းထားတယ်ဆိုလို့ရှိရင်
scholarship တွေရှောက်လို့ရတယ်လေ diploma scholarship ရသွားပြီဆိုရင်ထပ်ပြီးစူးစမ်းမယ်အကြောင်းပါပေါ့နော် GPA တွေကောင်းတယ်ဆိုရင် bachelor တွေ scholarship တွေလည်းဆက်ပြီးတော့ရှောက်လို့ရပါတယ် ဟုတ်ကဲ့ အခုတည်းကအမှတ်ကောင်းအောင်လို့လေညီမကြိုပြီးတော့ပြင်ထားပါတော့ teacher I need to ask question ဟိုတကယ်လို့လေကျွန်တော်တို့အဲ့ဒီကျွန်တော်နည်းနည်းစိတ်ဝင်စားတယ်အဲ့ဒီ 50% လေအဲ့ဒီ total စုစုပေါင်းအမှတ်50အဲ့ဒါနည်းနည်းလေးစိတ်ဝင်စားတယ်ခင်ဗျ အမှတ်ပေါင်းကိုဘယ်လိုပေါင်းတာလဲပေါ့နော် ဟိုကလေ50ဆိုအကုန်လုံးကိုစားလိုက်တော့50ရာခိုင်နှုန်းလို့50ရာခိုင်နှုန်းရရမယ်လို့ပြောတာလေအဲ့ဒါလေးတစ်ချက်ပြီးဟို scholarship ကဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့အတွက်နည်းနည်းခက်မယ်ထင်တာ international foundation program ကိုပြောတာထင်တယ်နော်50ရာခိုင်နှုန်းဆိုတာဟုတ်လား ဟုတ်ကဲ့ထင်ပါ မောင်လေးကဘာနဲ့အောင်ထားလဲ10တန်းလားဘာအောင်ထားလဲ 10တန်းအောင်ပြီးတခုကဘွဲယူနေတာခင်ဗျ ဘွဲယူနေတာကိုယ့်ရဲ့ရည်ရွယ်ချက်ကရောကြည့်ရတာဟို other country တွေထိပေါ့စင်ကာပူကနေတဆင့် other country သွားဖို့တွေရည်ရွယ်ချက်တွေရှိတာလားဟုတ်လားအဲ့လိုလား ဟုတ်ကဲ့ခင်ဗျ ဘွဲရတဲ့အကြောင်းသားတစ်ယောက်ဆိုရင်တော့ international foundation ကိုတက်မယ်ဆိုရင်တော့နည်းနည်းလေးများအောက်ဖက်ကိုပြန်ဆင်းလာမသိဒါတော့ Mr. Edgar ကိုမေးကြည့်ပေးမယ်နော်အဲ့ဒီဥစ္စာ international foundation ရဲ့ဝင်ခွင့်ကကြတော့လေသူက10တန်းမှတ်စင်ကပေါ့နော်10တန်းမှတ်စင်ကတဘာသာချင်း4ဘာသာပေါ့50 4ဘာသာရှိရမှာပေါ့နော်50 50 10တန်းမှာ6ဘာသာရှိတယ်ကွာဟုတ်လား50 4ဘာသာရှိမယ်ပြီးရင်ဒီ4ဘာသာပေါင်းရလဲ50ရာခိုင်နှုန်းဖြစ်တယ်ဆို okay ပါပြီတခုပေါ့ University of London ရဲ့ International Foundation ပေါ့ပြီးရင် IELTS လို့တာပေါ့ IELTS က 5.5 တခုချင်းစီ5ရှိတယ်ဆိုလို့ရှိရင်တော့ပေါ့နော် International Foundation Program ကိုတက်လို့ရတယ် International Foundation Program က1 year ပေါ့အဲ့ဒါပြီးရင်ဆိုင်မှာပဲထပ်ပြီးတက်လို့ရသလိုဘယ်နိုင်ငံမှာမဆိုပေါ့ Bachelor Degree တွေကိုဆက်ပြီးယူလို့ရတယ်သူက Foundation ဖြစ်နေတဲ့အတွက်ပေါ့နော်မောင်လေးနောက်ထပ်ပေါ့ဘယ်နိုင်ငံသွားနောက်ထပ်3နှစ်ကတော့ထပ်တက်ရမှာပဲ all together လေနိုင်ငံတကာမှာကျတော့12တန်းပြီးမှပေါ့နော်မောင်လေးကအခုဘွဲရတော့မယ်ပေါ့ final year နော်ဟုတ်တယ်နော် final year ဘာနဲ့လဲ BED နဲ့ဆင်ပါ BED နဲ့BED နဲ့ဆိုရင်အမဆိုရင်တော့ပေါ့နော်မောင်လေးလိုမျိုးကြီး international foundation ကြီးကိုလေစင့်တက်မှာတော့တိတ်သဘောမကျဘူးပေါ့နော်ကိုကနှမျောစရာကြီးလေ BED ကလည်း4နှစ်လား4နှစ်ထင်တယ်နော်ဟုတ်လားအဲ့4နှစ်သင်ပြီးတော့မှနှမျောစရာကြီးလေနော်ကောင်းတာတော့ပေါ့နော် line ပြောင်းချင်တယ်ဆိုလို့ရှိရင် graduate diploma လောက်သွားလိုက်တဲ့လားမောင်လေးအနေနဲ့ပေါ့နော် graduate diploma ဆိုရင်1 year ပဲပေါ့ University of London ရဲ့ graduate diploma တက်လိုက်graduate diploma တက်ပြီးပြီဆိုတော့မှ other country သွားမယ်ဆိုလို့ရှိရင်စင်ကာပူမှာအလုပ်ရှာပြီးတော့အလုပ်ရတယ်ဆိုလို့ရှိရင် continuous ပေါ့လုပ်ချင်လို့မဟုတ်ဘူး other country သွားမယ်ဆိုရင် master ကိုသွားလိုက် other country မှာပေါ့ other country ကို master သွားပေါ့အဲ့ဒါပို့ပြီးတော့ကိုယ့်အတွက် chance ရှိတာပေါ့ because of the he's a BED you know BED and then it's a final year because he is interested the IFP I'm the my suggestion is as a final year student shouldn't go to the international foundation graduate diploma first after that the master you know if after the graduate diploma finish 1 year in Singapore then he can go wherever he wants other country like other country အဲ့ graduate diploma သုံးချပြီးသားအမောင်လေးကြိုက်တဲ့ University of London ရဲ့လေ graduate diploma LSC ရဲ့ graduate diploma ပြီးလေဘယ်နိုင်ငံမှာမဆိုဘယ် university မှာမဆိုမောင်လေး master တက်လို့ရတယ်ဒါဆို University of London ရဲ့ LSC လေ LSC ကတကယ်ကိုဟိုကျောင်းကြီးပေါ့နော်ကျောင်းကြီးပေါ့ Oxford UK မှာဆို Oxford တို့ Cambridge တို့ပြီးလို့ရှိရင်လေ LSC က number 3ထဲမှာဝင်နေတာပဲ3 to 5ပေါ့နော် Uni ရဲ့ ranking တွေကတစ်နှစ်နဲ့တစ်နှစ်မတူတော့လေဒါလည်း3လို့ပြောထားတာမဟုတ်3 to 5ထဲမှာဝင်နေပေါ့နော်တကယ်ကိုနာမည်ကြီးအထင်ကြီးရတက္ကသိုလ်ကြီးရဲ့ graduate diploma ကွာဟဲ့လားအဲ့တော့ဟို graduate diploma ဆိုတာဘွဲ့ထက်လည်းမြင့်တယ်ကွာနော် master လောက်လည်းမမြင့်ဘူးပေါ့အဲ့ဒါယူထားရင်တော့ပိုကောင်းတာပေါ့အဲ့ဒါယူပြီးတော့master တွေကြာလို့ရှိရင်တော့ LSC တို့မှာပေါ့နော်ကိုကအဲ့ graduate diploma မှာအမှတ်တွေရန်ကောင်းအောင်လုပ်ဟဲ့လားအမှတ်တွေကောင်းတယ်ဆိုရင်ဒီမှာတို့မှာ master တွေမှာလေသူ scholarship တွေရှိတယ် 50% 25% ပေါ့ percentage scholarship တွေနဲ့လေဘယ်နိုင်ငံမှာဆိုသွားလို့ရတယ်လေအဲ့ဒါပို့ပြီးတော့ဒီ pathway ကပိုကောင်းမယ်လို့ထင်တယ်လေကောင်းမယ်လို့ထင်တယ်ဟို IFB ကိုသွားတက်မယ်ဆိုရင် IFB ကတစ်နှစ်နောက်ထပ်3နှစ်ဒီမှာလည်း degree program ကနှစ်ကြာသိရမှာသူများအလုပ်လုပ်တဲ့အချိန်မှာကိုကအလုပ်မလုပ်နိုင်တဲ့မှာ graduate diploma ပြီးပြီဆိုရင်မအုံမှာလည်းစင်ကာပူမှာရှိတာပဲမအုံမှာရေးဘယ်မှာအလုပ်ဆိုင်ကောင်းမလဲပေါ့နော်ဆိုတော့
စင်ကာပူမှာပဲဖြစ်ဖြစ်အလုပ်ကိုင်ပေါ့ခွန်လန်းနေရှာလို့ရတယ်အကြောင်းကနေပြီး support လုပ်ပေးတယ်ဆိုရင်အလုပ်တစ်နှစ်လောက်နှစ်နှစ်လောက်လုပ်ပြီးတော့မှတခါ master ပေါ့ master ပေါ့နော်ကိုကဟိုဘက်နိုင်ငံတွေသွားပြီးတော့ master တက်ချင်တက်မဟုတ်ဘူးဆိုလို့ရှိရင်အလုပ်တစ်ဖက်အကြောင်းတစ်ဖက် master တက်ချင်တဲ့အမျိုးမျိုးကိုကသွားလို့ရတာပဲလေဟုတ်ကဲ့ဆီမအဲ့ဒီ graduate diploma ရဖို့လေဆီမကျွန်တော်တို့ကဘက်ကပဲဘယ်လိုမျိုးပြင်ဆင်ရမလဲဘာတွေလိုအပ်တယ်လဲပေါ့ဆီမနည်းနည်းလေးကျွန်တော်လေးပြန်ရှင်းပေးလို့ရမှာဒီဗျာဆရာမဟုတ်ပါဘူးဟုတ်ပါလေgraduate diploma ရဖို့ဆိုလို့ရှိရင်ခုန BED ရဲ့ first year to final year grading နေလို့မယ်ဘွဲရထားမယ်တစ်ကိုမှဘွဲရထားပေါ့နော်ဘွဲရထားမယ်နောက်ပြီးရင်first year to final year grading နေလို့မယ်နောက်တစ်ခုက IELTS လို့လိမ့်မယ်IELTS ကကြတော့ band 6.0 ပေါ့ individual 5.5 ပေါ့တစ်ခုချင်းစီလေသူကဒါပါ band score ကလေreading writing ပေါ့နော် listening ပေါ့နော် grammar ရှိတယ်လေတစ်ခုချင်းစီကလည်း 5.5 overall 6ရှိနေရမှာပေါ့နော်ဒီလိုရေးချင်းတွေရှိနေရမယ်ဒီတော့ပေါ့နော်ဒါတွေပြည့်စုံပြီဆိုလို့ရှိရင်เนาะ graduate diploma ရှောက်လို့ရတယ်သူကတစ်နှစ်မှာတစ်ခါပဲဖွင့်ပေးတယ် September မှာ intake ဆိုတော့သူရဲ့application ကပေါ့နော် ဆော့ပြီးခေါ်တယ်ဥစားလောက်မှာပိတ်လိမ့်မယ် application ကဂျွန်လောက်မှာဆိုပိတ်တယ် normally อ่ะပေါ့ first week of June လောက်မှာပိတ်တယ်ပေါ့2021 June လောက်မှာပိတ်မယ်ပေါ့ဆိုတော့2021 June မတိုင်ခင်ပေါ့ကိုယ့်လက်ထဲမှာ IELTS ရှိနေမှာဖြစ်မှာပေါ့အင်္ဂလိပ်စာတွေအခုတွေကစပြီးတော့ပေါ့နော်IELTS တင်တဲ့နေတက်ပြီးတော့ပေါ့နော်ကိုကဖြစ်နိုင်မယ်ဆို March လောက်ပေါ့နော်နောက် online ထဲကနေစပြီးIELTS တွေပါတွေပေါ့နော်ဖြည့်ထားပေါ့နော်ဖြည့်ထားပြီးကိုယ့်လက်ထဲမှာကင်ထားခုနဘွဲရလဲဘယ်တော့ရမှာလဲမောင်လေးကကျွန်တော်ကဒီခုမှfinal year ဆိုတော့ဒီ covid ပြီးတော့ရမှာခင်ဗျဆရာမကိုပြီးရင်ဆိုဒီဒီဇင်ဘာနောက်ပိုင်းမှာဟုတ်လားဟုတ်ကဲ့ဆရာမသူကလေးလလိုသေးရဆရာမဒီလေးလလိုသေးဆိုနောက်နှစ်ထဲမှာရပြီပေါ့ဟုတ်တယ်မနောက်နှစ်ထဲမှာလေဟုတ်ကဲ့နောက်နှစ်ထဲမှာရပြီနိုဝင်ဘာဒီဇင်ဘာ January February လောက်ဆိုရပြီပေါ့ဟုတ်လားဟုတ်ကဲ့ဆရာမအဲ့ဒါဆိုရင် February လောက်ရပြီဆိုရင်တော့ ready ဖြစ်ပြီလေအခုတည်းက English ကိုလုပ်ထားလိုက်လေ March လောက်ဆို February လောက်မှာလည်းဘွဲလက်မှတ်တရားရပြီ March မှာလည်းကိုက IELTS 6ရပြီ individual 5.5 ရနေပြီဆိုရင်တော့ state ပုံမှာဂျွန်မတိုင်ခင်ကိုအကုန်လုံးပေါ့နော်စောစီအကုန်လျှောက်လို့ရတယ်မအုံမှာအကုန်လျှောက်ပေးမှာပေါ့နော်ဟုတ်ကဲ့အဲ့ဒါကောင်းတယ် graduate diploma တော်တော်ဟုတ်တယ်မာ business ပေါ့ business တက်မှာဆိုတော့ तू က business နဲ့ပတ်သက်တဲ့ဥစားတွေရော data science တွေပါတွေကအခုပေါ့နော် data science တို့ပါလို့ဆိုလို့ရှိရင်အခုဒါပါ job ပေါ့နော်demand နဲ့မှာပါတာပေါ့ job demand နဲ့မှာပါတယ်ဆိုတော့နိုင်ငံတကာမှာလည်းအလုပ်လုပ်လို့ရတယ်လေဆက်တွေ့လိုက်ပါနော်ပြင်ဆင်ပြီးသွားလို့ရှိရင်လीမတ်တက်တွေပြောသလိုပဲလीနော်ဟုတ်ကဲ့ဆရာမကျေးဇူးပါခင်ဗျဟုတ်ကဲ့ပါတင်ပါတယ်မေးမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်ရန်ဟောမေးစရာမေးခွန်းလေးတွေရှိလား Mr. Edgar ကိုလည်းပေါ့နော် English လို့ပေါ့နော်သူ့လည်းအလုပ်ပေးလိုက်ပါအောင် English လို့မေးလို့နောက်ကြုံဝင်းဆိုတဲ့တယောက်ကလीကြုံမေးထားတာလေးတွေရှိတယ်ဟာကြုံဝင်းပါကြုံဝင်းဒီမှာရှိလားမရှိလားတော့မသိကြုံမေးထားတာပေါ့နော် What are the self advantages for studying in Singapore during lifetime နဲ့ internship or what are the offer by SIM after finish degree if you have any grant or scholarship ကတော့ခုနကပြောပြီးသွားပြီပေါ့နော်ဆိုတော့ internship Edgar please internship okay so the internships in Singapore are a bit complicated for international students. So in order for you to do an internship in Singapore, you need to look for a company who's willing to take you on, and then you will swap your student pass for something called a training pass. So if the company is willing to do that, then you can do an official paid internship in Singapore. Otherwise, what we'll do is that in Myanmar, we have some corporate partners. For example, CB Bank, Unilever, IGE, and even Novotel. So these are our internship partners. So you can come back to Myanmar, you do an internship. The internship really is part of your education, and I encourage you to do it during your holidays. More importantly, whether you do it in Myanmar or you do it in Singapore, both have its value. Because the internship exposes you to the corporate culture, and the corporate culture is different in Singapore and in Myanmar. So I think it's also not a bad idea for you to do an internship back home in Myanmar, where you find out more about the working and corporate culture in Myanmar. So that also helps to prepare you for the working world, whether in Singapore or Myanmar.
because everywhere that you work, the corporate culture, there will be similarities, but of course there will be differences. And I think it's better for you, a better adjustment also for you to start off in Myanmar first. Okay. မောင်လေးကြော်ဝင်းမိထားတဲ့မိကုန်းကိုတော့သူဖြေသွားတာပေါ့နော် internship ကတော့ဒီစင်ကာပူမှာပဲလုံးမြန်မာပြည်မှာဆိုရင်လည်းဒီ SIM နဲ့ partner ဖြစ်တဲ့ဒီ Citibank တို့ IG တို့အဲ့ဒီမှာလည်းသူတို့လုပ်လို့ရတယ်ပေါ့နော် internship လုပ်တာတော့ပိုအားပေးတယ်ကောင်းတဲ့အရာပေါ့နော်ဒီ academic တခုတည်းတင်မကဘူးအကုန်လုံးဒီ social ပေါ့နော်အကုန်လုံးကိုကဒါတွေကိုလည်းလောက်ထားတဲ့အတွက်ကြောင့်ဒီ master ပဲတော်တော်ပဲတော်တော် master program နဲ့ဆက်တက်တဲ့နိုင်ငံတကာပဲတော်တော် internship ပါတဲ့အတွက်ကြောင့်ကိုယ့်အတွက် chance ကပုံများတာပေါ့နော်ဟုတ်ကဲ့ပါနောက်တစ်ခုကိုဒီဆိုတာမေးထားတယ်ဒါတော့ဗမာလိုပေါ့ Master of Science in Engineering Business Management နဲ့ပတ်သက်ပြီးသိချင်ပါတယ်တဲ့ scholar ပေးသလားပေါ့နော် MSc တွေမှာတော့ sorry ပါ MSc postgraduate တွေပေါ့ဘာပဲgraduate ဆိုတာ MSc ဒီမှာပေါ့နော်ဟုတ်ကဲ့ပဲဖြစ်ဖြစ် graduate diploma ပဲဖြစ်ဖြစ်ပေါ့နော်scholar အခုလက်ရှိတော့မပေးသေးပါဘူး scholarship ပေးပါဘူးလက်ရှိရတော့ scholarship ပေးနေတာ diploma program မှာပေးတယ် bachelor ကိုတိုက်ရိုက်ဝင်တယ်ဆိုရင် bachelor program မှာဒီနှစ်မျိုးမှာပဲပေးသေးပါတယ် sorry ပါဟုတ်ကဲ့ပါကျေးဇူးပါဆိုတော့တခြားသိချင်တာတွေရှိရင်မေးလို့ရတယ်နော်အားမနာပါနဲ့unmute လုပ်ပြီးမေးလို့ရပါတယ်ဆိုတော့အမအခုပေါ့နော်ဒီ student pass က6လရတယ်ပေါ့နော်6လပေးတယ်ဆိုတော့ student pass ရလို့ရှိရင်ထုတ်ထားပြီးတော့ကင်ထားရမှာလားဒါမှမဟုတ်ရင်အမဘယ်လိုမျိုးလေးတွေပေါ့ကျောင်းသားလေးတွေကလည်းတည်ချင်နေတာပေါ့နော် student pass ကိုထုတ်ထားပြီးရင်အမတို့ကျောင်းကနေပြီးတော့ဒီပေါ့နော်ဟို MOE တို့အဲ CPE တို့အမတို့ကရှောက်ပေးမှာလားပေါ့နော်ကျောင်းကရှောက်ပေးပြီးတော့မဝင်လို့ရပြီ entry ဝင်ခွင့်ရပြီဆိုမှသူကလာမှာပေါ့နော်အဲ့လိုမျိုးလားပေါ့နော်ဟုတ်တယ်အခုပေါ့နော်ရထားတဲ့ student pass နဲ့ပေါ့ကျောင်းသားကပေါ့နော် willingly သွားချင်တယ်ဆိုရင် student service ကိုပေါ့နော် email student service ကနေပြီးတော့MOE တော့တင်ရတာပေါ့အရင်တော့ကလို့ဆိုရင် student pass ရတာနဲ့ time fly လုပ်လို့ရတယ်လေ border တွေကထားပြီးပေါ့ဟုတ်ကဲ့MOE ကိုကြတော့ Ministry of Education approval လို့တာပေါ့အဲ့ဒါကိုကြတော့အမားတို့ရဲ့ student service ကိုကျောင်းသားတွေကနေပြီးထိုင်ရိုက် student pass ကြတဲ့ကျောင်းသားတွေက email ပို့လို့ရှိရင် student service ကနေပြီးတော့ MOE ဘက်ကိုကျောင်းဘက်ကနေတင်ပေးလိမ့်မယ်ပေါ့ MOE ကနေပြီးတော့approve ကြတယ်ပေါ့အဲ့မှာ insurance တွေပါတော့ဝယ်ရတာပေါ့ insurance ဝယ်မယ်နောက်ပြီးကျောင်းသားဘက်ကသိထားရမှာတော့quarantine နဲ့ဝင်ရမှာပေါ့အဲ့တော့သူတို့ထားတဲ့နေရာမှာနေမယ်ဆိုလို့ရှိရင်အဲ့ဒီပတ်စံတွေကုန်မှာပေါ့နောက်ပြီးလို့ရှိရင် covid test တယ်လေဟိုမှာလည်းသိပြီးသားပဲလေထပ်ပြီးတော့ test တွေပတ်စံတွေပေးရမှာပေါ့အဲ့ဒါတွေနဲ့သူတို့က okay တယ်ဒီ test တွေအတွက်လည်းပတ်စံကုန်ကြစိတ်တွေ quarantine ဝင်ဖို့အတွက်လည်းပတ်စံတွေက okay တယ် insurance လည်းဝယ်မယ်နောက်ပြီးဆိုလို့ရှိရင်เนาะသူတို့ဘက်က agree ဖြစ်တယ်အကုန် agree ဖြစ်တယ်ဆိုလို့ရှိရင်သွားချင်တယ်ဆိုရင် student service ကို email ပို့လို့ရှိရင် student service ကနေပြီးတော့အကုန်လုံးသူတို့ guide လုပ်ပြီးတော့information တွေလည်းပေးတယ်ဘာလိုအပ်လဲပေါ့ information တွေလည်းပေးတယ် guide လည်းလုပ်ပေးတယ် MOE ကိုလည်းသူတို့ကအဆင့်တင်ပေးပါတယ်အဲ့မှာ MOE approval လည်းရတယ်ဒီဘက်ကလည်း okay တယ်ဆိုလို့ရှိရင်တော့ပေါ့နော်သွားလို့ရပါတယ်အခုလက်ရှိပေါ့နော်သွားလို့ရတာပေါ့နော်ဟုတ်ကဲ့သွားချင်တယ်ဟုတ်ကဲ့ပါဆိုတော့အားလုံးသိချင်တာတွေလည်းပြည့်စုံမယ်ထင်ပါတယ်တခြားသိချင်တာတွေရှိရင်လည်းမေးလို့ရတယ်နော်တခုလောက်မေးချင်လို့ခင်ဗျဟုတ်ကဲ့ပါအဲ့ဒီ IGCSE ဖြည့်ပြီးသွားတဲ့ကလေးတယောက်ကဒီ SIM မှာတက်မယ်ဆိုရင် foundation ကစတက်ရမှာလား bachelor ကိုတန်း join လို့ရတာမသိဘူးအဲ့တစ်ချက်သိချင်တော့ပါဗျာsorry ပါရှင်ကျမတို့ IGCSE ကို skip လုပ်ပါ sorry Edgar I have no IGCSE shall I explain IGCSE okay I will bring in the slide okay thank you sorry ပါရှင်ကျမတို့က IGCSE ဒီမှာလေဒီပရိသတ်တွေထဲမှာ IGCSE နဲ့ပတ်သက်ပြီး inquiry မရှိဘူးထင်လို့လေ skip လုပ်လိုက်ပါရှင် IGCSE ကျောင်းသားတွေအတွက်လည်းသူ့ရဲ့ဝင်ခွင့်နဲ့လည်းအဆိုင်မှာတက်လို့ရပါတယ်ရှင်ဟော IGCSE ဖြည့်ပြီးသားတွေကကျောင်းသားတွေဆိုရင် Cambridge ပဲဖြစ်ဖြစ် Edgar ပဲဖြစ်ဖြစ်ပေါ့ exam book တွေကဖြည့်ပြီးတဲ့ကျောင်းသားတွေဆိုလို့ရှိရင် SIM မှာ foundation ကစတက်ရပါတယ်ရှင် IGCSE 3ဘာသာပေါ့နော် IGCSE ဆိုလို့ရှိရင် exam ဖြည့်မယ်
3 credit pass ရှိရမှာပေါ့3ဘာသာဖြစ်မယ် sorry 3ဘာသာပေါ့ 3C ရှိရမယ်အနေဆုံးပေါ့ 3C ရှိမယ် 3C ရှိပြီဆိုလို့ရှိရင်เนาะ SIM ရဲ့ foundation ကbusiness ကြိုက်တယ်ဆို business foundation တက်လို့ရတယ်ID ကြိုက်တယ်ဆို ID foundation တက်လို့ရတယ်နောက်တစ်ခုလိုတာကလေအင်္ဂလိပ်စာပေါ့ဒီ 3C ထဲမှာပေါ့အင်္ဂလိပ်စာ requirement လို့တယ်အင်္ဂလိပ်စာကကိုက first language ဖြေလို့ပေါ့နော်C ရတယ်ဆိုရင်အင်္ဂလိပ်စာ requirement ဖြေတယ် second language ဖြေလို့ B ရတယ်ဆိုလို့ရှိရင်အင်္ဂလိပ်စာ requirement ဖြေတယ်ဒါပေမဲ့အင်္ဂလိပ်စာတစ်ခါတည်းကြလို့ရှိရင် D တို့ E တို့ဖြစ်သွားတယ်စိတ်မပူပါနဲ့ဘာနဲ့အစားထိုးလို့ရလဲဆိုလို့ရှိရင်เนาะ IELTS ပေါ့ IELTS နဲ့ 9.5 သို့မဟုတ်လို့ရှိရင်ဘာနော် SIM ရဲ့ placement test ဖြေမယ် advance ဟုတ်ရင် TOEFL at home ပဲဖြစ်ဖြစ် Duolingo test ပဲဖြစ်ဖြစ် any others ပေါ့နော် SIM requirement အင်္ဂလိပ်စာ requirement ဖြည့်တယ်ဆိုရင်ရတယ်အနည်းဆုံးတော့ 3C ရှိနေရပါပေါ့management foundation တက်မယ်ဆိုလို့ရှိရင်တော့6လ IT ကြိုက်တယ်ဆိုရင် IT foundation 6လပေါ့နော်ကြိုက်တဲ့ foundation တက်လို့ရတယ် foundation 6လပြီးပြီဆိုတော့မှ diploma ပေါ့ business diploma ဆို15လ IT diploma ဆို1နှစ်ပေါ့diploma တက်မယ် diploma တွေပြီးပြီဆိုတော့မှပေါ့နော် bachelor တွေဆက်ပြီးတော့ပေါ့ Australia degree ယူမလား UK degree ယူမလား US degree ယူမလားဆက်ပြီးသွားလို့ရတယ် bachelor ပေါ်မှာကိုယူတဲ့ university ကိုယူတဲ့ major ပေါ်မှာမူတည်ပြီးတော့ duration တွေကတော့ bachelor ကျရင်တော့ဟွာဟသွားလိမ့်မယ်ပေါ့ IGCSE ကျောင်းသားဆိုရင်တော့ foundation က6လ diploma business ဆို15လ IT ဆိုရင်နဲ့ပေါ့ပြီးရင် bachelor တွေပေါ့အနည်းဆုံးဆိုရင်တော့ IGCSE ကျောင်းသားဘွဲတစ်ခုရဖို့ဆိုလို့ရှိရင် bachelor တိဆိုရင်အနည်းဆုံး3နှစ်ခွဲလောက်တော့ကြာပါတယ်3နှစ်ခွဲလောက်တော့ကြာတယ် IGCSE ကျောင်းသားတွေကဘာနောက်ထပ် scholar နဲ့ပတ်သက်ပြီးရင်တော့ပေါ့နော် IGCSE ပြီးပြီးခုနကfoundation မှာပေါ့ foundation တက်မယ် foundation မှာပေါ့ B grade ပေါ့ foundation မှာ B grade ရတယ် B plus ပေါ့ B plus ရမယ်ဆိုရင် average ရတယ်ဆိုလို့ရှိရင် diploma မှာ scholarship တွေရှောက်လို့ရတယ် diploma scholarship တွေရှောက်လို့ရပါတယ်ဒါအဆင်ပြေလားမသိကိုထောင်းအောင်နေနေလေ hello ဟုတ်ကဲ့ ဟုတ်ကဲ့အဆင်ပြေပါတယ်ခင်ဗျ 3C ရှိဖို့လိုတာပေါ့ 3C ပေါ့နော် 3C ရှိလို့ရတယ်ရှိဖို့လိုတယ်ဟာ 3C ထက်နေဝိုင်းတော့သူကမခေါ်ဘူးပေါ့နော်အနည်းဆုံး 3C ရှိရမှာဟုတ်ကျေးဇူးတင်ပါတယ်ခုလိုမေးပေးလို့မလည်းကျေးဇူးပဲကျေးဇူးတင်ပါတယ် sorry ပါနော်ဒီဥစ္စာ skip လုပ်ပြရတာသိချင်တာလေးတွေရှိသေးလားရှင်မရှိတော့ဘူးထင်တယ်နော်တခြားထပ်ပြီးတော့ပေါ့နော်အကြောင်းရဲ့ program တွေအကြောင်းသိချင်နေဆိုရင်တော့အမားတို့17 Global Education ကိုဆက်သွယ်နိုင်ပါတယ်အသေးစိတ်ကိုပေါ့နော် Thank you Mr. Edgar and thank you Mr. Thet Thank you very much everyone for your time we have already overrun by I think 20 minutes but thank you very much for your time thank you for spending your morning almost noon with us hope you have some information, especially about Singapore and also on how to stay safe. So I just wish everyone will stay safe in the upcoming elections in Myanmar. And if you have any questions, please look for us. Thank you. Thank you. Thank you, Mr. Edgar. Thanks for your time. ကျေးဇူးများတင်ပါတယ်မအုံမာနဲ့တကွာပေါ့နော်နားထောင်ပေးတဲ့ပေါ့နော်မောင်လေးတွေညီမလေးတွေအကုန်လုံးပေါ့နော်အားလုံးတော့ကျေးဇူးတင်ပါတယ်ဒီလိုပေါ့စနေနေ့မှာပေါ့နော်12နိုင်ထိလို့ပြောပြမယ်အမတို့က overrun ပေါ့နော်2မိနစ်20တက်ပေါ့နော်မကြည့်နဲ့တေးသေးချာချာနားထောင်ပေးတဲ့ကျေးဇူးအရင်တင်ပါတယ်မေးစရာမေးခွန်းနေရှိရင်မအုံမာတစ်ဆင့်ပေါ့နော်အချိန်မီမေးလို့ရပါတယ်ကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ရှင်အဲ့ဆိုရင်အမတို့Okay ပါအမတို့ဒီ season လေးကိုဒီမှာပဲရန်နာလိုက်မယ်เนาะအားလုံးကိုကျေးဇူးတင်ပါတယ် stay safe เนาะအားလုံး Thank you Thank you bye thanks Edgar thanks